မြတ်စွာဘုရားရှင်ကလို့ပြတာအရိယသစ္စာ၄ပါးကိုကိုယ်တိုင်ထုတ်ပေါ်သိဒီရဒုက္ခတိဘုရားတာဒါပါပဲဒီကတော့လောကနဲ့ပတ်သက်တဲ့သိတဲ့သိတဲ့ဓမ္မလို့ရှိပါတယ်မြတ်စွာဘုရားကလောကကိုဒုရိယသစ္စာ၄ပါးကိုဒီရဒုက္ခတိဒါဒုက္ခသစ္စာပဲလို့သတ္တဝါတွေရဲ့စိတ်နှလုံးအိမ်ကိုပူလောင်စေတတ်တဲ့တရားအဲ့တော့ဒုက္ခသစ္စာဆိုတာရိုးရိုးပြောတဲ့ခါကျတော့ဆင်းရဲအမှန်လို့ပြောတာ။အဲ့တော့ဆင်းရဲမှန်တော့ဘယ်ဟာကသတ္တဝါတွေရဲ့စိတ်ကိုဆင်းရဲတာအမှန်လဲ။ဘယ်တရားကသတ္တဝါတွေရဲ့စိတ်ကိုဆင်းရဲနေတဲ့တရားလဲလို့ဘုရားကြည့်တဲ့ခါကျတော့သစ္စာအနတ်ဆိုတာရှိပါတယ်။ဆောနာတကာတယောက်နဲ့တည်းပြောတယ်။ဘုရားတပည့်တော်ကပုဂ္ဂိုလ်အလေတိုက်မှာနေလာခဲ့ဘူးလေ။ဘယ်နဲ့နေဘူးလို့ဆိုတော့ဇင်းနေတော့ပေါ့နော်။ဒီကလေးကိုဘယ်တော့ပြတ်တက်ခဲ့လဲ။ဘုန်းကြီးရဲ့ဒီတော့တင်တာပဲအများကြီးတော့မကူပါဘူးအဲ့တော့သူနဲ့စကားပြောရင်းစာပေကျောင်းလေးပြောပြတာပေါ့သတ္တထသတ္တအထဒါရရဲ့အကျိုးအနဲ့တွေကိုသိတယ်ဆိုကြပါလို့ခစ်ကလေးတွေပြောမယ်ဆိုရင်တော့ဂရမာပေါ့ဒါရပေါ်တာပေါ့ဒါရတက်မှာစာတက်တယ်ပြောတာပေါ့ဒါရတက်ရင်းမိတ်စာစာကျောင်းလေးရေးမိမိမှာစာရေးမယ်ဆိုရင်ဒါရတက်မှာစာရေးလို့ရဒါရမတက်ရင်စာရေးလို့မရဘူးအဲ့တော့စာပေဒီမှာသတ္တထဒါရအနဲ့ကြည့်အထာကဆိုတာသစ္စာအနဲ့ရှိသရာနဲ့ကိုတိုက်ရင်သာတတယ်လို့ပြောအထာကဆိုရင်အရိယသစ္စာအနဲ့ကိုတတ်မှတရားသိတယ်လို့ပြောတော့သာပေဟိုသင်ညာတဲ့ခါမှာသရာနဲ့ကိုတတ်အောင်သင်ကသရာနဲ့တတ်ပြီးရင်အဲ့သာတတဲ့ကပြီးလားမပြီးဘူးသာပေဘာသူဓမ္မစီရရရနော်ပြီးဝန်သားပဲအပြီးဝန်သားပဲရရမနေကာရဘွဲတွေရရဒုဗ္ဗကိုတိပြီးကတော့ပုံတတ်တယ်သာတတဲ့ဒါသိကြည့်လို့ရကောင်းပါတို့ကသရာသာပေဟိုတတ်တယ်လို့ပြောရာဇာတောင်းနဲ့မပြီးပဲနဲ့အထထဆိုတဲ့အရိယသစ္စာနဲ့တူသိရဆောနာဒုက္ခရိယသစ္စာဣရန်ဒုက္ခတိလို့မြတ်စွာဘုရားပြောလိုက်ဣရန်ဤတရားဤဒုက္ခတိတတ္တဝါရဲ့နှလုံးအိမ်ကိုဥလောင်စေတတ်နှိမ့်ဆက်တဲ့တရားလို့ဥစဉ်တော်လို့နေ့လေးကိုဖွင့်ကြည့်တာပေါ့ဒုက္ခသစ္စာဆိုတာသင်ရဲ့မှန်တရားလို့ရိုးရိုးဖွင့်ဒါကတော့သရထခေါ်တာပေါ့တရနဲ့ခေါ်တာသင်ရဲ့မှန်ဒုက္ခရိယသစ္စာဒုက္ခသစ္စာဆိုတဲ့တရားကိုအရိယသစ္စာနဲ့တရားသိအောင်မနဲ့ဖွင့်တော့ဒုက္ခသစ္စာဘာကြောင့်ဘူလောင်စေတဲ့နှိမ့်ဆက်တဲ့တရားလဲလို့ဖွင့်တာလဲဆိုရင်သူကစာပေရဲ့အဲ့မှာရှိဒုက္ခတာပိဏ္ဍထောဒုက္ခတာဒုက္ခသစ္စာဤပိဏ္ဍထဖြစ်အောင်ပြုတဲ့သတ္တဝါကိုနှိမ့်ဆက်တတ်သောသဘောတည်း၎င်းအသေးပဲနဲ့သေးပဲဖြစ်ဒုက္ခသစ္စာဆိုပါလေဖြစ်အောင်ပြုတဲ့သတ္တဝါကိုနှိမ့်ဆက်တတ်တဲ့သဘောရှိတယ်ဒုက္ခတာပိဏ္ဍထပိဏ္ဍထဆိုနှိမ့်ဆက်တတ်သောအဲ့တဲ့ဘောဒီကတော့တော့ဒုက္ခသာတန်တာပါကဒုက္ခသာဒုက္ခသစ္စာပြီးဖြစ်အောင်ပြုတဲ့တတ်တော့ပါဘူးအများကြီးကြည့်နေတာကဒုက္ခသစ္စာဆိုတာနော်ဒီမှာဥပမာလေးကိုလည်းပြောလို့ပေါ်ရပါလိမ့်မယ်ဒုက္ခသစ္စာဆိုတာအများကြီးကြည့်နေမှာမဟုတ်ဘူးဘုရားကိလေသာနဲ့မလုံးမမာပြီးတော့ပြုမှဖြစ်တဲ့တရားမျိုးမာရဒုက္ခသစ္စာဆိုတော့အများကြီးကြည့်နေတရားလို့ပြောလို့ထင်တယ်မာရကမဟုတ်ပါဘူးဒုက္ခသစ္စာပြီးမသိဘူးနဲ့နှလုံးမမာမှာဖြစ်ပေါ်လာတဲ့တရားမျိုးတွေပါအဲ့တော့သာလို့ကြီးကြီးသေးသေးပြောတော့ပြိဿသမုပ္ပါဒ်လဲတယ်လို့ပြောရပမာလုံးနားရအောင်ပြောမယ်ဥပမာလေးတစ်ယောက်အဲ့တော့ဒုက္ခတာပိလန္နတာဒုက္ခတာဒုက္ခသစ္စာဤပိလန္နတာဖြစ်အောင်ပြုတဲ့သတ္တဝါကိုပိလန္နတာနှိမ့်ဆက်တတ်သောသဘောတည်း၎င်းဒုက္ခတာတဏ္ဍပတ္ထဒုက္ခသစ္စာဤဖြစ်အောင်ပြုတဲ့သတ္တဝါကိုတဏ္ဍပတ္ထစိတ်နှလုံးအိမ်ကိုကျင်းကြီးအောင်လို့ပူလောင်စေတတ်သောသဘောတည်း၎င်းဖွဲပြီးအောင်လို့ပူတယ်ဖြစ်ကိုကုလောင်းစီဖွဲပြီးတော့လည်းမဖွဲပုံပြီးရှုလိုက်တော့အပေါ်ကမလောင်ဖွဲပုံပါအတွေ့အကြုံတွေကလိုက်စားပြီးတော့နော်အဲ့ဒါခြေထောက်တွေပါကျွန်ကြတာပြက်ပြန်နေခဲ့တယ်ဘုံလုံးအဲ့လိုပူတယ်ဖွဲပြီးတော့ရပေါင်းနေတယ်တတော်ရဲ့စိတ်နှလုံးအိမ်ဖွဲပြီးတော့လောင်ပြီးတတ်တဲ့တရားကုလောင်ပြီးတတ်တဲ့တရားတတော်ရဲ့စိတ်နှလုံးအိမ်ကိုနှိမ့်ဆက်တတ်တဲ့တရားအမှန်တရားတွေတရားအဲ့တော့သူဘာလို့ခေါ်တော့ဒုက္ခသစ္စာဒုက္ခအရိယသစ္စာတတော်ရဲ့စိတ်နှလုံးအိမ်ကိုသူတို့ကလည်းပြောတဲ့အခါကျတော့စိရဲ့အမှန်အဲ့တော့အရိယသစ္စာအနဲ့ထွက်အောင်တရားနဲ့ထည့်အောင်ပြောတဲ့အခါကျတော့ဖြစ်အောင်ပြုတဲ့တတ္တဝါကိုပူလောင်စေတတ်နှိမ့်ဆက်တတ်တဲ့အမှန်တရားလို့ပြောတယ်။တတ္တဝါကိုပူလောင်စေမသိကိုယ်စိတ်ကိုပူလောင်စေတယ်။ကိုယ်စိတ်ကိုနှိမ့်ဆက်တဲ့တရားလို့သိရင်အဲ့တရားကိုဘယ်သူမှဖြစ်အောင်မပြုဘူး။မသိတော့ပြုရဲတာ။ဆိုရပါတော့အပြင်မှာမိဖို့တခုရှိတယ်။ဒီလေးပေါက်စားတယောက်ကသွားမယ်အဲ့ဒါသူပူမှန်းမသိတော့ဆွဲပါမယ်လေပူမှန်းမသိတာဟုတ်
ဟုတ်တယ်မလားအဲ့တော့မိဘဟဲ့ကားလေးကူကူကူအဲ့လိုပြောတယ်ခရီးအောင်မရအောင်အမေကဒီမှာတွင်းချက်နေတဲ့တွင်းချက်နေတဲ့အဲ့လိုလေးကျော်လေးတင်ရင်ငါကျော်လေးတုံးရင်စင်းစားလေးကိုတုံးရင်ဆုံရင်နော်အမိကိုလေးထည့်ထားသမီးကိုလေးထည့်ထားလို့ပြောတယ်ဘလို့အဲ့တော့ကားလေးကခရီးကဒီဘက်ကုန်းကကားသာတိတိကျကျနည်းနည်းအဲ့လိုလေးဒီဘက်လေးကုန်းသွားအဲသွားပြီးမိကကိုသွားခိုင်းတယ်လို့ကားလေးကကူပြောလို့မရအောင်ပြီးရဲရဲဆိုတော့သူကလိုရှင်ပြားနှစ်သက်ပြားသေးတယ်အဲ့တော့ဘာလို့ခပြက်ကြိုင်မလို့တော့လက်ကြည့်တော့ပြီးပါရွေးကားလေးအသားလေးတုံးနေတယ်ရောပြီးပြီးပေါ်လာရောက်ကြိုင်ပြောတော့ခလေးကိုစောက်ဆွဲလိုက်အဲဒီခလေးကတော့ပြောနေရတယ်ပြန်ပြန်ပြန်ရိုက်လိုက်တာရိုက်လိုက်တဲ့ခါကျတော့ထုတ်ကလေးကထုတ်ကလေးကဒီလိုကြိုင်ပြာအောင်မလို့ကြိုင်ရိုက်လိုက်တဲ့ခါကျတော့ဒီလိုနောက်တစ်ခါသွားကြိုင်ငါအရိုက်ထားအောင်ပါဆိုထုတ်ကလေးကမကြိုင်ရတော့ပေါ့ပြီပြီးပါထုတ်ကလေးကိုရိုက်တယ်ရိုက်လိုက်တဲ့ခါမှာသားသမီးကိုနာသိတယ်လို့ရိုက်တာလားမဟုတ်ဘူးဒီပွားကံရေပုံမှာကြောက်လို့ရိုက်ဒါတော့ဒါတော့သမီးတို့မိဘတွေကဆရာသမားတွေကနောက်တာအော်ရာသည်အဲဘာလဲလို့မိကြိုင်ပြီးလို့ပူရဲလို့ဖြစ်မသွားရောက်တရားသွားတယ်မိဘဒီနေရာမသွားတယ်ဒီနေရာမလာတဲ့လို့ပြောလိုက်တဲ့ခါမှာဆိုတော့ဒါသမီးကတော့မင်းဦးဒီမိတို့တော့လည်းဒီလိုပဲသွားတာမိတို့တော့ဒီလိုသွားတာငါတို့ကြောင့်လိုက်ပိတ်ပင်နေချင်တာပေါ့မန္တလေးကပေါ့ပေါ့မိဘနောက်တာဒီစောလာမိဘကိုသွားဆွဲကလေးဘူမာကြောက်လို့ໃຊတယ်လို့နားရင်းကျွလို့လားမဟုတ်ဘူးမိကြိုင်တဲ့အမှုမဖြစ်သေးဘူးရိုက်တဲ့ချင်းဖြစ်တယ်ဒါကြောင့်မာဆရာသမားတွေမိဘတွေကငောက်တယ်ဆိုတာဟာငောက်သက်သက်ပြင်းပြောတာပဲလို့မထင်အောင်ဘုရားကဘေးဖြစ်မှာကြောက်လို့ငောက်တာပဲကြည့်တယ်မြတ်စွာဘုရားလည်းလို့ငောက်ရတယ်များပြီးတော့ငောက်ရတယ်ဘောဘပုရိသတုဆအရှင်ကြီးသောယောက်ျားတရားနဲ့ပတ်သက်လို့ပြေဖို့ငါဘယ်တော့မှအဲ့လိုခေါ်ဘူးလေဟောငောက်ရညလို့ပါဒါတော့ညမှာပါနိုင်ပါမလားညာရည်ကဟောလို့ရနောက်ဆုံးညာဟောလို့ရဟောပဲဘာတော့လဲဆိုတော့ယမကတော့တယ်ဒီမှာဒီကိုပေါ့ပါလေဘူဒီနာလေးပါတိုင်းရဲ့မှာမေးမေးပါဆိုတော့ဘာလဲ30တော့ပါဓာတိခန္ဓာဓာတိဖြစ်တော့နောက်ဘောဖြစ်တော့ယမကဘယ်လိုလဲဆိုဒီမှာပါဆက်ဒီမှာပါဒီသုံးရက်ပြောရအောင်နော်ဘာဖြစ်လဲဒီလက်ကတစ်ချိန်တော့ဟောတာလည်းချက်ခိုင်ခွဲလားချက်ခိုင်လားရှင်းတာရှင်းတာကြီးခွဲလားရှင်းတာရှင်းတာကြီးရောက်ပေါ်လာဒူစာကြီးဒါနိုင်တော့ပါလားဟာဒူစာကြီးဆက်သေးပြီးပါဒီတစ်ချိန်ဒီတစ်ခေတစ်ချိန်နောက်ခရက်ကြပါလိမ့်မယ်ညတစ်ချိန်တော့6ချိန်ပြန်သေးတယ်ဒါနိုင်တော့လားလားဒူစာကြီးအဲ့လိုချိန်မှာလို့ယမကဆိုရင်ညတစ်ခါတက်လို့ပါကျုံလို့ဒါလေးကပါလို့အခုဘုရားဘာသာအများကြီးတော့ဘယ်လိုဖြစ်လို့အဖေရရနာရဥပါဒ်ကင်းသွားပြီကွာအဲ့တော့တော့ဘာခံအောင်ဖြစ်တော့ဘူးကောဘယ်ရရနာဘယ်လိုယူထားလဲဒီအရာရကလောဘစိတ်ထဲမှာလောဘကုန်ပြီးဒေါသကုန်ပြီးမောဟကုန်ပြီးတဏှာမဖြစ်တော့ဘူး။အစိတ်မှာတဏှာမာနဒေါသတွေမဖြစ်တော့တဲ့ခါကျတော့လောဘကမဖြစ်တော့ဘူး။မင်းတို့ကတော့ဥပါဒ်ကဖြစ်လို့လောဘတွေဖြစ်အောင်ပါပေါ့။လူသားကြပါလေ။အဲ့တော့ဆိုလိုတာအဲ့မှာဘုရားတော်ဘာသာလို့ဒီအဲ့လိုတရားသမားအရာအရာတရားလို့ပြောကောင်းမသိဘူး။တရားရနာပြီးအာဘောပုံသွားတဲ့ပုဂ္ဂိုလ်ဒီလောဘကမဖြစ်တော့ဘူး။တရားတရားကအလိုဆန္ဒများတယ်လို့လောဘကမဖြစ်တဲ့နေ့မှာဘာလို့ပေါ့ပြင်းစရာကြီး။ဘလို့ရှင်ဘူးလေ။ဒီမှာဘောဂကံကပြောနိုင်ဆိုတော့ဒိဗာဆိုတာနောက်ဘောကမဖြစ်တော့တာဘာလို့နောက်ဘောကမဖြစ်တော့တာလို့ပြောတော့ဒီခန္ဓာကိုဒုက္ခသစ္စာလို့ပေါက်ထားတယ်ဒါတော့ပဲဒီအမေမွေးရဲ့ခြေစအကောင်းဆုံးကိုဒုက္ခသစ္စာနှိမ့်ချက်တဲ့တရားလို့ပေါက်ထားတယ်တရားကြီးအဲ့လိုပေါက်တော့ဒီခန္ဓာဒုက္ခလဲလို့ပြီးတော့ဒီခန္ဓာမရမှာဒုက္ခဖြစ်မယ်လို့ထင်တယ်အဲ့လိုထင်မှတဲ့အခါကျတော့ယမကသေကံကဘယ်လိုပြောလဲဆိုတော့ဇရာသီနာသောဖိတ်ကူကာယတဗေဒာပါရမနာယဥစ္စေတိဝိနသတိနာဟောတိပါရမနာယာတိဆိုတော့ဇရာတိနာသောဘိက္ခုအကျင့်အာဝေါပုံပြီးတော့ကိရိသာကင်းပြီးတော့ယဟန္တာတပါးသည်အာဝေါပုံကိရိသာကင်းတယ်ဒနာမာနာဒိဋ္ဌိကင်းသွားတယ်ကိုယဟန္တာတပါးသည်ယဟန္တာတပါးသည်ကာယတဗေဒပါရမနာယကာယတဗေဒကာယတခန္ဓာကိုယ်ဗေဒပြတိသည်ပါရနောက်၌တေတိမရဏတေတိပါရနောက်၌ဥစ္စေတိပြတ်ပဲဝိနသတိပြောက်ပဲတော့ဘာဖြစ်တော့ဘူးဇာနာတော့ပါလူပမာလေးလူဘုံကြီးတွေအဲ့ဒီယူဖြစ်နေတော့တာအာခန္ဓာရှိဒုက္ခရှိပါတယ်ခမကြီးရဲ့နော်ခန္ဓာကိုယ်ကတော့သိရင်သိတဲ့ဝိညာဉ်လေးကသိုးပါအခုတရားကိုဒီခန္ဓာကိုယ်ကရှိနေတော့ထိုင်တော့နာလာနေတာဘာဟုတ်လို့လို့ဒီဝိညာဉ်ကိုနိုင်အောင်ရှိတာအဲ့ဒါမှပြောသေးတာဒီဝိညာဉ်ကိုနိုင်ပါကြုံနိုင်ပါလို့လူတို့ခမထားဆရာကသူကတော့လူသိရင်ခံရပါလေဘုရားတို့လည်းယောဂီပါဒိဋ္ဌာရီမှာကျူသာပြီးဒိဋ္ဌာခဲ့တဲ့ခါကျတော့အတိုင်းသင်္ခါ
အဲ့တော့သင်္ခါရရဲ့ခါကျတော့ကောင်းတယ်ဒီခန္ဓာရှိဒုက္ခရှိဒီခန္ဓာမရှိမှဒုက္ခအေးဘယ်လိုဒီခန္ဓာမရှိအောင်တရားကျင့်ဆိုတော့ယမကရဟန်းတွေပါတယ်ကာယတဘေဒပါရမဏမရဏာယအာသောပုံပြီးတော့ယဟန္တာဒီခန္ဓာကိုပြည့်စည်ပြီးသိပြီးဒီနောက်မှာသုံးစိတ်တိပြတ်မယ်ဝိရဏတိပြောက်မယ်ဘာမှမဖြစ်တော့ဘူးဒါဟောဒီပါရမဏာယတိသိပြီးရင်တော့မဖြစ်တော့ဘူးလို့လို့ယူတယ်ဒါမြတ်စွာဘုရားနဲ့တပည့်တွေရားနေရဟောတာပေါ့ငါချင်းမြတ်စွာဘုရားဟာအာလောဘုရားရဟန္တာဒီဘောဘောဖြစ်တော့ဘူးဘုရားမဟုတ်ဘူး။ငါချင်းမြတ်စွာဘုရားကိုဆွဆွဲရကြပါလား။ဒီအဲ့လိုမပြောပါနဲ့။ဒီဘက်ကရဟန္တာမရဘူး။ဘာဖြစ်တော့ဒီစားစဉ်းစားပါမယ်။စူးစားပြီးနားမပါမယ်။ဦးဇေဒီတော့ကိုဒီချိန်ဒီပေါ်တော့ဒီသိရတဲ့ကဒီဒီရောက်မှာဒီပါလာမလား။ဒီနေရာကိုနောက်ဆုံးကြမှာဒီပေါ်ပြီကိုစီကူးထားပါလား။တရားကြည့်ရပြီးတူပြီးတော့နည်းနည်းလေးသိအောင်သင်ရပါလိမ့်မယ်။ဒါဟောလို့နားမလည်လို့ပါ။နော်ဒါကတော့သဘောတရားလေးနည်းနည်းပြောပြမယ်။အဲတော့အာသောပုံကြီးရဲ့ရဟန္တာကြီးနောက်ဘဝဖြစ်တော်မူလို့ယူရင်ယမကရဲ့မျိုးပါ။တရားမျိုးမဟုတ်ဘူး။အဲတော့တို့တရားတို့ကြတဲ့ပုံကြီးကဒီခန္ဓာဒုက္ခကြီး။နော်နိဗ္ဗာန်တော့ဘာလို့ဒီခန္ဓာသတ်သိမ်းတာ30လောခန္ဓာသာရီကြီးမဖြစ်တော့တာနိဗ္ဗာန်လို့ယူဆလိုက်ခြင်းတည်။ပါပါပြီ။အော်ယမကလည်းအာသောပုံပြီးရဟန္တာဒီတော့မဖြစ်တော့ဘူး။ဘုရားတော်ကတရားအမှုတဲ့ပုံပြီးရမယ်လို့ဒီခန္ဓာကိုရဒုက္ခသစ္စာကြီးဒီခန္ဓာမျိုးရတော့ဒုက္ခဖြစ်တယ်လို့မိမ္မာဆိုတာပါလို့ဒီခန္ဓာမရှိတာ။သုံးသက်ကိုခန္ဓာမျိုးတွေမရှိတာမိမ္မာလို့ကောက်တယ်။အာသောပုံပြီးဘာပြောမလဲ။ဘာမှမဖြစ်တော့ဘူးပေါ့။ခန္ဓာမဖြစ်တော့ဘူးပေါ့။ခန္ဓာဖြစ်ရင်ဒုက္ခဖြစ်နေဦးမယ်လေ။ခန္ဓာမဖြစ်တော့ဒုက္ခမဖြစ်တော့ဘူးပေါ့။အေးကွာတော့ရပါ့။ဒီအဲ့ဒီလိုပြောတော့အဲ့လိုပြောတဲ့ခါကျတော့အမေတော်တော့အာဟောပူပြည့်ရဲ့နာမည်တိတိအပြောက်တယ်ပြတ်တယ်ဆိုရင်ယမကရဲ့ယူမျိုးဖြစ်တယ်အဲ့ဒါဥစ္စေနာတိတိဖြတ်ပါပါအင်မတန်ကြောက်ချက်ပေါ့ပါမိမကြီးကိုဆံမြားတယ်လို့ယူတော့လေသတ္တရာတိတိဖြတ်ပါပါဟာဒါတော့အာဟောပူပြည့်ရဲ့နာဘာဖြစ်တော့ဟုတ်ကဲ့အဲ့တော့နားလေအောင်ဒီလိုပြောပါမယ်ဒီတော့စပြီးတော့နည်းနည်းအဲ့ဒုက္ခသစ္စာသတ္တဝါရဲ့စေတနာကြီးကိုပူတော်ထေတဲ့သိသက်တဲ့တရားကြီးဘယ်ရောက်လဲလို့ဒီအောင်ရင်းညာသာပါမယ်နော်ကျိုးသားပြီးတော့မှစီတော့အဖြစ်တော်ဘုရားတည်ဘသူလေးနေရတဲ့ဘဝတိုင်းပါရမီကိုပြည့်တယ်ပါရမီပြည့်တယ်ဆိုပါရမပါရမီဆိုပါလေပါရမနာပြန်လာပါရမနာဆိုတာကမြင့်မြတ်သူတို့ရဲ့ဘုံဘုံတို့ကိုစိတ်မြင့်မြတ်သူတို့ရဲ့ဘုံဘုံတို့ကိုစိုးရိမ်မှုဆိုတာဘာလဲလို့ပြောရင်ကိုယ်ခံစားမှုတဲ့သူတော်ဘုရားရဲ့ခံစားမှုကိုခြေရန်တည်ပြုတာပါလေကိုယ်စိတ်ချမ်းသာမှုတဲ့ဒီသားစုပေါင်းရဲ့ရည်ရည်သားရဲ့စိတ်ချမ်းသာမှုကိုကျိုးစားပြီးတော့ပြုတတ်ပါလေ။အဲ့ဒါပါရမီထိုက်တဲ့စိတ်ထားကြည့်။မြင့်မြတ်သူ။မြင့်ဘုက္ခန္ဓာကိုဆွတ်။မြတ်လောကကောင်းမှုဆောင်ရွက်တာတစ်ချက်။နော်မြင့်မြတ်တယ်ဆိုတော့ပါလေ။မြင့်မြတ်ခြင်းဆိုတော့ပါလေတဲ့။မြင့်အပေါင်းမြတ်ပေါင်းမြင့်ဟုတ်ပြီနော်။ဘုက္ခန္ဓာကိုဆွတ်နေအာလောဘ။လောဘများနိုင်စိတ်ကလေး။ဟုတ်ပြီနော်။အောက်ကိုတက်ဆင်းသွားတဲ့ကပေလေးပါပေါ့ကျမ်းသာပြောတာပါ။ဒီလိုများဒီလိုများစိတ်ကနေနဲ့လောဘများရင်စိတ်ကနေသွားတယ်စိတ်တွေနေဘဝတွေနေလူဆိုတာကိုယ်စိတ်ထားနဲ့ကံလို့ကိုယ်ဘဝဖြစ်တာဘုံဘလိုလူဖြစ်လာမလဲဘုသားတွေတပည့်ညီညီမချင်းချောက်ပြီးတော့ငါဘဝတစ်ချောင်းအသေးကင်းမှာငါဒီဘဝဆိုရင်တိုးတက်လာမှာတတ်ပညာတွေများလာမှာငါလောကကောင်းကျိုးဆောင်ရွက်နေတယ်ဖြစ်မှာမဖြစ်ဘူးလားဒီလေသွားမင်းနေတယ်လောကကဘလိုများဖြစ်ပါတော့ဘုရားရှင်သူတောင်းနေတယ်ဒီနေ့ငါဘလိုတွေးနေလို့ကိုယ်ကိုယ်တွေးတဲ့တွေးကပုံပေါ်ပုံပေါ်လေးကိုတွေးတဲ့တွေးကမေတ္တာတွေးတာကိုတွေးတဲ့တွေးကအတ္တဆန်တဲ့တွေးတာကိုတွေးတဲ့တွေးကဖွင့်လွှတ်နိုင်တဲ့တွေးတာကိုတွေးတဲ့တွေးကရံကျိုးပွဲတဲ့တွေးတာဘောဒုက္ခသာမုတ်ရဲ့ပိသားစုရဲ့စိတ်ချမ်းသာမှုကိုရှင်းရမ်းတင်လို့လားနောက်ပိသားစုဘလို့နေဒီငါစိတ်ချမ်းသာပြီးရောတဲ့ပိသားစုလားကိုတွေးတဲ့တွေးကပုံပေါ်အောင်တွန်းမှုပါလေဒီနေ့ငါတွေးတဲ့အတိုင်းဓမ္မကမှာဖြစ်လာတယ်ဘောဘောကိုအတွေးတွေကပုံပေါ်နေဆောက်ပါလေဘောဘောလိုလူဖြစ်ခြင်းလဲအင်းသိရင်ဘောဘောလိုတွေးနေတယ်လို့ကြည့်ပါကိုအတွေးတွေကိုကြောင်းလဲနိုင်ရင်ဘောဘောတို့တက်ကိုအတွေးတွေကိုမကြောင်းလဲနိုင်ရင်ဘောဘောနေကြဒါကြောင့်မလို့ကိုတွေးတဲ့တွေးကဘောဘောပုံပေါ်နေဆောက်ပါလိမ့်မယ်ငါဘလိုလူဖြစ်ခြင်းလဲလို့သိရင်ကိုအတွေးတွေကိုကြောင်းလဲပါအဲ့အတွေးတွေကိုကြောင်းလဲတတ်ဖို့အတွက်ဒီအောင်ဟောခြင်းဖြစ်ပါဝန်ကိုတိတော့တယ်ဆိုရပါမှာဗုဒ္ဓသည်ဒုရိယသစ္စာလေးပါးကိုသိတယ်ပရမန္တကမှာမြင့်မြတ်သူရဲ့ကိုမှုလို့စိတ်မှုဆိုတာဒီ
ကိုယ့်ရဲ့စိတ်ချမ်းသာမှုကိုယ်ခံစားမှုတဲ့ကိုယ်ပေါင်းရင်ကိုယ်တကယ်ချင်းကိုယ့်ရဲ့ဒေသကိုယ့်မိသားစုရဲ့စိတ်ချမ်းသာမှုခြေရန်ပြေးပြီးတော့ကြိုးစားအားထုတ်တဲ့ပုဂ္ဂိုလ်ကိုယ်ခံစားမှုစွန့်နေစွန့်နေစွန့်လိုက်တော့လောဘကိုစွန့်နေအာလောဘမတော်ပိကံကူညီတဲ့ဒီပေါင်းစားမှမပိတာပိတဲ့လေကိုရှင်းစားရတဲ့စာနာရတဲ့မတော်အော်သူ့နေရာမှာငါသာဆိုရင်နားလေအော်လူဆိုတာအမပဲခဲ့မလဲသိညာလည်းတော့မာရတာပေါ့။ငါလည်းမာမှုတော့ပဲလေ။ဒါပဲလေ။နော်။မာငါလည်းမာရတာပဲလေ။ငါအမအကိုဆက်လိုက်ကျူးလို့ပို့တော့မဟုတ်ဘူး။သူလည်းအမအကိုဆက်လိုက်ကျူးလို့ပို့တော့နားလည်တာမဟုတ်ဘူး။သူဆိုတာသိညာနဲ့မာရတဲ့နားလည်းပေးရမှာပေါ့။တယောက်မာကိုတယောက်ထောက်ပြောနေဒီလောကကြီးကဘယ်တော့မှမေတ္တာသူကဖြစ်ပေါ်လာမှာမဟုတ်ဘူးလို့။စာလာလေ။ဘုရင်စာ။ဒီလေးငါကသူ့နေရာမှာဆိုရင်နားလည်းလေငါလည်းသိညာမဲတော့မာမှုတော့ပဲ။ထောက်ထားလေ။သူ့အမအကိုငါပြောလိုက်သူ့မိသားစုကကြည်သေးတယ်။ဟောမျိုးသမီးကိုပြောလိုက်မျိုးသားမျက်မှာကြည်သေးတယ်ဟဲ့။သားသမီးကိုပြောရတယ်မိဘမျက်မှာကြည်သေးတယ်ဟဲ့။ဟောဒီမိဘပြောရင်သားသမီးရဲ့ဆွေမျိုးပေါင်းတဲ့မျက်မှာကြည်သေးတယ်ဟဲ့။စာလာတယ်။နားလေထောက်ထားတယ်အဲ့တော့မေတ္တာတရားဝင်။ပြောလာတော့ဒီလိုစာနာတော်တာနားလေပြီးတော့သူကဘူချင်းစာတွေကနေပြည့်ကျင့်တာဖြစ်နေ။အဲ့တော့ပြည့်ပြည့်စုံစုံစိတ်ထားလုံးကအဲ့လိုဒီကိုခံစားမှုပဲတော့မှခြေနံပြဘူး။လူဝါဒစေချမ်းသာမှုခြေရတပြီးကျိုးသာတာအတမိုးရှိတာအဲအဲအဲ့လူအဲ့အခြေအနေဆောက်ပြီးအတွေးပြောင်းအပြောပြောင်းအပြုပြောင်းရုပ်ရည်မပြောင်းစိတ်ပြောင်းသွားတယ်တမိုးရှိတဲ့လူဘဝကိုကောင်းစွာဆီဆောင်လို့ရတယ်ဘုရားသည်သူကဲ့သို့လူဘဝကိုတမိုးကြီးကြီးဆီဆောင်နိုင်ဖို့အတွက်အရိယသစ္စာလေးပါးပြောတယ်အိဒံဒုက္ခဏိဒါဒုက္ခသစ္စာပဲဒုက္ခသာပိဏဒတာဒုက္ခသစ္စာဆိုတာပါတယ်ဖြစ်အောင်ပြုတဲ့တတ္တဝါရဲ့စိတ်ကိုပူလောင်စေတတ်နှိမ့်သက်တတ်တဲ့သဘောရှိတယ်။ဒုက္ခသာပိလနာကနှိမ့်သက်တတ်တယ်။ဒုက္ခသာသံဃာပါဒပူလောင်စေတတ်တယ်။ဒုက္ခသာသင်္ကတ္တဒုက္ခသာဒုက္ခသစ္စာဆိုတာပါလေ။သင်္ကတ္တပျက်စီးတတ်တယ်။ဘလို့ပျက်စီးတာ။ဩဖြစ်ပြက်မျိုး။ဇာနာတော်ပဲ။ဒီလောကကတော့ပြည့်မတင်ပါဘူး။တရားရပါပြည့်နေ။အာလောကဖြစ်ပြီးတော့ပြည့်ဘုရားသစ္စာလို့အဲ့လိုဖြစ်နေပါတယ်။သုံးသက်ကြည့်အောင်။ဖြစ်ပြတဲ့တစ်မျိုးဖြစ်။အာယုံဓာရစိုက်လို့ဖြစ်တဲ့ဖြစ်ဖြစ်။ဉာဏ်ကြီးနဲ့ဆင်း။နားနဲ့အသံ၊နှာခေါင်းနဲ့အနက်၊ခြေနဲ့အရသာ၊ကိုယ်နဲ့ထိတွေ့စရာအဲ့အရာတွေစိုက်တယ်ပါသိခဲ့ပါပြောပါလား။ကျောက်အာယုံ၆ဓာရအာယုံ၆ပါးရဲ့ဒီမှာမျက်စိနားနာခြေကိုယ်ကတော့ဆိုရင်ဓာရ၆ပေါ့ရဲ့။ကျောက်အာယုံ၆ဓာရစိုက်တယ်ပေါ့ရဲ့။ရေသိခန္ဓာ၅ပါး၊ကြားသိခန္ဓာ၅ပါးနေချူသိက္ခာနာဝယတိသိက္ခာနာဝခီတိသိက္ခာနာဝဘရောဝိညာဉ်ကသူ့အာယုံကိုမြင်ခဲ့ဘူးကြားခဲ့ဘူးနားချူခဲ့ဘူးယတိခဲ့ဘူးခီတွေ့ခဲ့ဘူးလားလေမြင်တယ်ကြားတာရောအုံတော်ထဲမှာထားတယ်အုံတော်ထဲမှာတော့စိတ်နဲ့တစ်ဖက်ပြန်ပေါ်လာတယ်ဘရောဝိညာဉ်ကဟုတ်တစ်ဖက်ပြန်သိချောင်းအာယုံချောင်းသွားတာအဲ့လိုအာယုံချောင်းသွားတာချောင်းပေါ့တိုက်တယ်စိတ်ချောင်းမျိုးဖြစ်တဲ့ခံစားချက်တွေပေါ်တယ်အဲ့တော့အာယုံသွားတာတိုက်လို့ပေါ်တယ်ဖြစ်ဖြစ်မြားလည်းမကင်းဘူး။ကလာလည်းမကင်းဘူး။ပြိဿလည်းမကင်းဘူး။တရားတော်ရဲ့ယောဂီလည်းမကင်းဘူး။အိမ်မာနေတဲ့လူလည်းမကင်းဘူး။လူမိုက်လူဆုံးလူလိမ္မာအကုန်အဲ၆အာယုံ၆ဓာတ်တိုက်ဆိုင်နေခြင်းနဲ့ကြားတဲ့ဒီခံစားချက်အာယုံကောင်းရင်ဒုက္ခဖြစ်။အာယုံမကောင်းရင်ဒုက္ခဖြစ်။အာယုံကောင်းပြီလည်းမဟုတ်ဆိုးပြီလည်းမဟုတ်ဆိုရင်ဥပ္ပခာဓာဝေတော့ဖြစ်။ဒုက္ခလည်းမဟုတ်ဒုက္ခလည်းမဟုတ်။ဆင်းလည်းမဆင်းရဘူး။ချမ်းလည်းချမ်းသာဘူး။ဥပ္ပခာဝေတာဓာဝေဆန္ဒမယောက်ျားတယောက်ဒီရုပ်ရည်စင်စားတယ်မိန်းလေးတွေအဲ့အာယောကောင်းတော့ဒုက္ခဝင်ဖြစ်ဆန္ဒမယ်အမျိုးသမီးဒီအာယောသာအာမပါလိသာသာအာယောကောင်းနေညီရတဲ့စိတ်မျိုးကြီးမှာအာယောကောင်းတော့ဒုက္ခဖြစ်တယ်အဲ့ဒါသဘာဝညီရတဲ့ဆန္ဒမယောက်ျားမိမဒီကိုယ်စိတ်ကသိုးဝါးတယ်ညီတဲ့အာယောမကောင်းလို့တိုက်တိုင်နဲ့ခံစားချက်ကဒုက္ခဝင်မှာဆင်းရဲတဲ့ခံစားချက်ဖြစ်တယ်အာယောသိလာတာလည်းပုံအာယောသိစိုးလို့တာလည်းပုံဒီကပြောပြောရင်ဖြစ်ချမ်းကြီးယူပေါ့နော်အဲ့လိုရကြရင်တော့ဒီကပြောပြောရင်ကြည့်လို့ရှိပြီးရှိပါတယ်ပေါ့ယူစိုးလာတယ်ပုံယူလာတယ်ပုံဘယ်လိုဂျားရအာယောကအဲ့လိုလာတာလည်းပုံယူစိုးလို့တာလည်းပုံဂျားပေါ့ဖြစ်ချမ်းကြီးယူကြည့်လို့ရှိပြီးတော့ပြောပြောပြည့်အာယောကကောင်းတာလည်းပုံစိုးတာလည်းပုံခံစားချက်ကဥပ္ပခါဖြစ်ဥပ္ပခါဆိုတာမြို့မှာဥပ္ပခါဖြစ်တယ်ဒါမှမဟုတ်ဥပ္ပခါပြလိုက်အဲ့လိုပြောတာပုံအာယောကောင်းနေတယ်ပုံစိုးနေတယ်ပုံအာယောဖြစ်တဲ့ဂျာအာယောအလာကြီးတယ်ပုံစိုးနေတယ်ပုံလို့ခံစားချက်ကဈာန်သာနေတယ်ပုံ
ဆင်းရဲတယ်လည်းပေါ့တဲ့ဓာဝင်တာပေါ့အဲ့ဒါ၆အာယုံ၆လောက်တိုက်လို့ဖြစ်တယ်ခံစားခြင်းအဲ့ဒါသဘာဝတရားအဲ့ဒီဖြစ်ပြီဘယ်သူမှမနှိမ့်ဆက်လို့ဒုက္ခသစ္စာလို့မကောက်ဘူးရိုးရိုးလေးပဲရိုးရိုးစဉ်းစားကြည့်ဒါလေးတပီတိစဉ်းစားကြည့်အစ်စ်နေရင်းနေတာအခါလေးကြားနေတာသားလို့တပီရွယ်စိတ်ကိုသူရိုးရိုးစိတ်ကိုစိတ်ကိုကူလောင်အောင်မနှိမ့်ဆက်ဘူးသာတာပတ်တာမကူလောင်သေးဘူးပိလာတာမနှိမ့်ဆက်ဘူးစိတ်ကိုပလေးလာစိတ်ကိုအနေရမခက်ဘူးဟာစိတ်ကြီးလို့မကောင်းဘူးဟာစိတ်လေးတယ်ဟာစိတ်ကူတယ်စိတ်မပျော်ဘူးအဲ့ဒါစိတ်ကနှိမ့်ချခံနေတာမြည်ရတဲ့အချိန်ကမနှိမ့်ချဘူးကိလေသာကြောင့်ဖြစ်တဲ့အဆင်းကနှိမ့်ချတယ်ဇာမတော်ပဲဖြစ်ပြသည်အာယုံတော်ရတိုက်လို့ဖြစ်ပြဖြစ်ဖြစ်ရှိတယ်ကိလေသာနဲ့လောဘဒေါသနဲ့နှလုံးသွင်းလို့ပေါ်လာတဲ့ဖြစ်ဖြစ်ရှိဝိညာဉ်ပေါ်ပြီးတော့လောဘဒေါသနဲ့နှလုံးသွင်းလို့ပေါ်လာတဲ့ကိလေသာကြောင့်ဖြစ်တဲ့ဖြစ်ဖြစ်ကသတ္တဝါရဲ့စိတ်ကိုကူလောင်စေတတ်နှိမ့်ချတတ်တဲ့တရားဖြစ်တယ်။ဒါကြောင့်ဘုဟုယောဂီတွေဆိုရင်ဘုဟုဆိုတော့ဘာပြောလို့ဖြစ်ပြခြင်းဖြစ်ပြဖို့ဖြစ်ပြသောအာယုံ द्वार တိုက်နေတဲ့ရင်းစိတ်ကြားသိတဲ့ဖြစ်ပြတွေကသေပါသုံးပါသုံးကိလေသာကြောင့်ကိလေသာနဲ့ပြုတ်လို့ဖြစ်တဲ့ဖြစ်ပြတွေသုံးရရပါအဲ့ဒါဘသိကေသုံးတယ်ကိလေသာလည်းမပြုတ်ရင်ဒီလိုတော့ဖြစ်ဖြစ်ဖြစ်သုံးအဲ့ဒါဆိတ်ဟာအနှိမ့်ဆက်မခံရတော့ဆိတ်ရဘူးတော့လွတ်ပြီးဖြစ်ဖြစ်တမျိုးဖြစ်ဖြစ်တိုင်းဒုက္ခသစ္စာမရဘူးဒီလိုသာကြောင့်ဖြစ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 ်ကပါလေသာဝရရဲ့စိတ်ကိုပူတော်ထေတ်နဲ့စံတူဒုက္ခသစ္စာပေါ့ဆိတ်ရဒီလိုခွဲအဲ့ဒါဖြစ်ဖြစ်ကဘာသစ္စာအလုံးကလောကလုံးဖြစ်ပြီးတော့ပြက်ဖြစ်ပြီးတော့ပြက်ဖြစ်နေတာမဟုတ်ပါဘူးသုံးသပ်ပြီးပြောပြတာပါအားလုံးဖြစ်ပြီးတော့ပြည့်ဒုက္ခသစ္စာလို့ပြောလိုက်။မှန်ပါလေ။ရောရုံတော့ကနိုင်လို့ပါ။သင်္ချာနာနာတော်။ view site တာနာတော်။တရားသိသွားရ။သိသွားပြီးတော့တို့ပါပါလေ။စိတ်ထဲမှာပူလောင်တာတွေတွေ့လာ။စိတ်ကအဲ့အပူဖယ်ပြီးတော့လေလွတ်လွတ်လပ်လပ်နေလို့ကောင်းလာရ။ဘုပစ္စကအိုက်ခန္ဓာကိုချိန်သေးပါလေ။စိတ်ကအူလွတ်တဲ့ချမ်းသာကိုခံစားလို့ရ။ဒီဝိုင်းတွေပိုစင်ပြေးလာမယ်။အဲဒီကလည်းငါမေတ္တာတရားပိုကောင်းလာတယ်။တော့ကောင်းလာအောင်ပို့ပြီးတော့လုပ်လို့ရတယ်။ဘုရားရဲ့တရားကြီး။အဲဘုရားကြီးဒီအိရိယာသစ္စာဓမ္မကိုပြောတယ်။သစ္စာလေးပါးကိုဒီနယုတ်ခံပြီးဒုက္ခသစ္စာဆိုပါတယ်။သတ္တဝါရဲ့စိတ်နှလုံးကိုပူလောင်နေတဲ့သိချက်တဲ့တရား။သင်္ခါရတရားဆိုပါတယ်။ဒုက္ခသသင်္ခတ္ထ။ကျန်ပြားရင်အားလေးမပြောပဲနေအောင်နော်။ဒါကြီး။နောက်တစ်နေ့နေအောင်နော်။ဒီလိုတူပါနော်။စိတ်ကပိုပြောလို့ပေါ့နော်။စိတ်ကတော့စိတ်ထဲကိုစူးစူးဆက်ဆက်ပုံဝင်တာပေါ့။ဘုန်းကြီးကပြောလို့ပေါ့။မဝတိကမှာတော့ဟောလို့လမ်းပီးတရားဘယ်လိုပေါ့မှာလဲ။ငါဟောလမ်းပီးပေါ့ဘူး။နော်အဲ့လိုပြော။ဆိုးလာအဲ့တော့ကိုကျော်ကြီး။ဒုက္ခသင်္ခါရတာပါဠိတွေယူလို့သာလို့ဘုရားကြောက်ပါနဲ့ကြောက်ပါဘုရားပြန်ကပါဒုက္ခသင်္ခါရတာဒုက္ခတဲ့တိုင်းသင်္ခါရတော့ဖြစ်ပြတာတော့သဘောတူတော့အားကြောင့်မဖြစ်ရခါကြောင့်သင်္ခါရတရားဆိုဖြစ်တတ်တဲ့တရားဘာလို့သင်္ခါရလို့ခေါ်တာလဲဟောစာပြရလို့လိုက်ဘာကြောင့်သင်္ခါရတရားလို့ပြောတာဖြစ်တတ်တဲ့လို့သင်္ခါရတရားအဲ့လိုညှမ်းသုံးလို့မရဘူးသူကစာပြရလားဖြစ်ရတယ်ပြစ္စည်းဟိတာပုံညာကတ္တန်တိသင်္ခါရပြစ္စည်းဟိအဝိဇ္ဇာတဏ္ဍာသောတာစကြည့်တဲ့အကြောင်းတရားတို့ကတံပုံညာစုပေါင်းရည်ဝိသဘောကပြောရင်အဝိသာသင်္ခါရဝိညာဉ်ဝိသပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏဝိညာဏပစ္စယနာမရူပဒီလိုလေးပေါ့ဘယ်လိုလဲဆိုရင်ဝိသပစ္စယသင်္ခါရဝိညာဏပစ္စယဝိညာဏဝိညာဏပစ္စယနာမရူပဘာဖြစ်ကြောလဲရန်ဆိုမယ်ဝိညာဉ်ပစ္စယသင်္ခါရဝိညာဉ်ပစ္စယဝိညာဏဝိညာဏပစ္စယနာမရူပဝိညာဉ်ပစ္စယအဝိညာဉ်ပစ္စည်းအကြောင်းတရားဓေတုပစ္စယဓေတုဆိုလောဘဒေါသမောဟအလောဘအဒေါသအမောဟအလောဘစွန့်လွတ်တာပေကံအဒေါသမေတ္တာတရားအမောဟအကြောင်းကျိုးသိတာမတွေ့ဝေဘူးမှန်မှန်ကန်ကန်သုံးပြတယ်အာလောဘဆုံးလို့ချင်းဒီကနေ့အာဒေါသမေတ္တာတရားဖွင့်လို့ချင်းအာမောဟမတွေ့ဝေဘူးအမားမှဆုံးဖြတ်နိုင်ခြင်းအဲ့ဒါအာလောဘ
အရောသာအဘောသည်ကုသိုလ်ပေတုအကြောင်းတရားလောဘသိမ့်လိုက်တာဒေါသဘုံကျုံပြန်ပါတယ်မောဟအမှန်မှန်အမှန်မှန်မသိဘူးတွေ့ဝေးတာမဆုံးဖြတ်တယ်လောဘဒေါသမောဟသည်အကုသိုလ်တရားအဲပေတုအကြောင်းတရား၆ပါးကပစ္စယောကျေတုတယ်စိတ်မှာဘယ်ဟေတုကကျေတုတယ်လောဘဟေတုကပစ္စည်းတရားတွေနဲ့ကျေတုတွေ့ရင်သောတာသိကောက်သောတာဟိတုဟာပစ္စယောကျေတုတွေ့ရင်သောတာသိကောက်ဘိကံဆိုကြတယ်ဘိကံဆိုကြတယ်ဘိကံဆိုကြအာလောဘဟိတုစိတ်ဟာပစ္စယောကျေတုတွေ့တယ်ဘိကံကျင်တယ်အဘိကံခါရတယ်အပြင်းချမ်းသာသောတာဟိတုပစ္စည်းပဲဟိတုပစ္စယောအာရမဏပစ္စယောဆိုရဆိုရစိတ်ဟာဖြစ်တော့တိမတန်ဖို့ရှိတယ်တရားဟာသင်တာပေါ့နော်ဟာဒါဒီခဏခါလိုက်လားအဲ့တော့ပစ္စည်းဆိုပါလားဝိဇာတစ္ဆာသင်္ခါရဝိဇာတိမသိတာဘာမသိတာကိုယ်စိတ်ကိုပူလောင်နေတဲ့မိစ္ဆာတတ်တဲ့တရားကိုမသိတာဘာလို့ခေါ်လဲဝိဇာလို့ခေါ်တယ်ဆိုပြီးတော့ဒီနေ့ကတော့လားကိုယ်စိတ်ကိုပူလောင်နေတဲ့မိစ္ဆာတတ်တဲ့တရားကိုမသိတာဝိဇာလို့ခေါ်တယ်အဲ့ဝိဇာကကျေစုပြုလိုက်စိတ်ရဲ့ပြုလို့ရှိတဲ့ဖြစ်တယ်နော်ဝိဇာကိုယ်စိတ်ကိုပူလောင်နေတဲ့မိစ္ဆာတတ်တဲ့တရားကိုကိုယ်စိတ်ကိုအနေဆက်နေတဲ့တရားကိုခံစားပြီးဘူးမှန်တော့ပြီတော့သင်္ခါရစိတ်ရဲ့အဝိဇ္ဇာဥသိတဲ့စိတ်ရဲ့ပြုလုပ်ချက်လောဘဒေါသမောဟတွေပြုလုပ်ချက်ဖြစ်တယ်။အဲ့ဒါပြုလုပ်ချက်တွေကဘာတွေပေါင်းစိတ်တွေပေါင်းတယ်။အဝိဇ္ဇာရဲ့သင်္ခါရရဲ့စိတ်ရဲ့သုံးချက်ပေါင်းအဝိဇ္ဇာကိုယ်နှိမ့်ချက်တရားကိုကုလောင်ကျင်တဲ့တရားကိုမသိဘူးအဝိဇ္ဇာစိတ်နဲ့ချက်ပေါင်းတယ်။အဝိဇ္ဇာကကျေစုပြုတယ်စိတ်ကလောဘဒေါသမောဟနဲ့စိတ်နဲ့ပေါင်းပြီးဘယံမလာပြုတယ်။အဝိဇ္ဇာရဲ့သင်္ခါရရဲ့စိတ်သုံးချက်ပေါင်းပစ္စယေဟိအဝိဇ္ဇာသင်္ခါရဝိညာဉ်အကြောင်းတရားသုံးပါးလို့ကပံပုံဉာဏ်စုပေါင်းပြီးတော့တတန်တိပြုပြင်လိုက်လို့ဖြစ်ပေါ်လာတဲ့တရားကိုသင်္ခါရသင်္ခါရတရားလို့ခေါ်တယ်။ဟောကိလေသာကြောင့်ဖြစ်တဲ့ဉာဏ်ယုတ်ကိလေသာကြောင့်ဖြစ်တဲ့ဥပါဒနဲ့ခန္ဓာအဲ့ဒါကိုသင်္ခါရတရားလို့ခေါ်တယ်။ယစီနဲ့အစင်းနဲ့တိုက်လို့ဖြစ်တဲ့ဖြစ်တဲ့ကိုသင်္ခါရလို့ခေါ်ဘူး။ကျုပ်လည်းနားလည်ဖို့ပါဘာလို့မလဲဒီမှာတရားပြန်ပြောတဲ့လူတွေပါရင်ပါနေတယ်တရားတွေအားလုံးအဖြစ်ဖြစ်ကြည့်ပါရဲ့ကွာတဲ့ဖြစ်နေသလိုမျက်စိနဲ့ဆင်းနဲ့တိုက်တယ်ဖြစ်ပြီးပြက်တယ်နားနဲ့ကံနဲ့တိုက်တယ်ဖြစ်ပြီးပြက်တယ်ဒါပေမဲ့သူ့ကိုသင်္ခါရတရားလို့ခေါ်နော်ကိလေသာနဲ့အဝိဇ္ဇာပုံပြီးတော့အဝိဇ္ဇာပါတော့ကိုယ်စိတ်ကိုကုလောင်နေတတ်နှိမ့်ဆက်တဲ့တရားကိုမတိဘဲနဲ့အဝိဇ္ဇာကျေစုတဲ့လောဘဒေါသမာနတွေနဲ့စိတ်ဟာစိတ်နဲ့ပေါင်းပြီးတော့အဝိဇ္ဇာရဲ့လောဘဒေါသမာနဆိုသင်္ခါရရဲ့စိတ်ရဲ့သုံးချက်ပေါင်းပြီးတော့ပြုလို့ဖြစ်ပေါ်လာတဲ့ခန္ဓာဥပါဒနဲ့ခန္ဓာအဲ့တော့သက်ကာယလို့လည်းခေါ်တယ်ဥပါဒနဲ့ခန္ဓာလို့ခေါ်တယ်ပရိစ္ဆေသုံးရဲဆိုနာယုတ်လို့ပြောတယ်အဲ့ခန္ဓာကဒီသင်္ခါရသင်္ခါရတရားလို့ခေါ်တယ်ပစ္စည်းသံပုံဉာဏ်ကတ္တရိသင်္ခါရအဝိဇ္ဇာသင်္ခါရဝိညာဉ်အကြောင်းတရားသုံးပါးလို့ကသံပုံဉာဏ်စုပေါင်းပြီးပြုလိုက်လို့ဖြစ်ပေါ်လာတဲ့တရားကိုသင်္ခါရသင်္ခါရဒီသူအဝိဇ္ဇာသင်္ခါရဝိညာဉ်အကြောင်းတရားစီကိုယ့်ကိုကုလောင်နေတဲ့နှိမ့်ချက်တဲ့တရားပဲလို့သိတယ်။အဲ့ခန္ဓာမျိုးတွေအဲ့နာယုတ်တွေပြစ်အောင်စိတ်ကမပြုတော့ဘူး။သင်္ခါရကိုဥပ္ပခါပြုတယ်။ဝိပဿနာဉာဏ်မဲ့ဉာဏ်ပေါ်တယ်။ဥပ္ပခါပြုလိုက်တယ်။ဒုက္ခချုပ်သွားတယ်။သင်္ခါရတရားချုပ်သွားတယ်။အဲ့တော့ဘာပေါ်လာ။အသင်္ခတဆိုတဲ့နိဗ္ဗာန်ပေါ်တယ်။ဘုဘဝတယ်နိဗ္ဗာန်ပြောက်ပြုတာကဉာဏ်ကြည့်။တေမနိဗ္ဗာန်ရအောင်လို့။နိဗ္ဗာန်ဆိုစိတ်ကိုအင်းငိမ့်စေတဲ့တရားလူလို့လေးပဲဉာဏ်ကြည့်ချင်းသေးတို့ကျန်ရပြောဟာရင်တော့နိဗ္ဗာန်กว่าမယုံဘူးအဲ့တော့ဟာမေတ္တာသာနိဗ္ဗာန်กว่าဒါလားလေးရုပ်တော့နော်စရယ်သုံးတော့ဘုံမြာသိက္ခာပညာကသာစလိုက်တရားဆိုစရယ်သုံးတော့ဘုံမြာသိက္ခာသုံးစားမှာပရိညာတိအရိတကားတိပညာစရင်กว่าဒုက္ခလက်တော့ပန်သွားသိတဲ့ပညာချင်းဒုက္ခဖြစ်ပြီဒုက္ခချုပ်တာနိဗ္ဗာန်တည်းတည်းစိတ်လို့ဉာဏ်ပါလေกว่าသာဗျာသောတော်ကဘုံမြသိတာဝိဒါဘုံမြဦးလေသုံးစားမှာပရိညာမီအိင်္ဂါကြီးပညာစာရင်ဝိဒါသိထားတဲ့ပြပါလေအိင်္ဂါကြီးအကုန်းဆုံးမြအတိမှန်လေကိုတနာရောသာအကြည့်တည်းပြုနေတဲ့သုံးဝရကဏ္ဍကြီးသုံးညာသုံးကိုယ်တော်ဘက်ကကင်းစိတ်တဲ့တရားလို့အကုန်းဆုံးမြအတိမှန်လေဓမ္မတွေနဲ့အကြည့်တည်းတရားဆိုတာဓမ္မတွေနဲ့အကြည့်တည်းမဲ့ရလို့ဘူပိုင်ပါလေခံရတဲ့ဗေပညာလေးရပြီတဲ့စိတ်မှာကိလေသာရောက်ပြီးတဲ့အခုလေးငြိမ့်ပြီစိတ်ကကိလေသာရောက်ပြီးတဲ့အခုငြိမ့်တဲ့ချတော့ပိုစိတ်လို့ပြောတာဘာမှမကြဘူးဘာမှမကြဘူးဘယ်ပေါ်ဆိုလို့ဝိင္ခင်းနေတဲ့နေပါဆိုလို့ဝိင္ခင်းနေတဲ့ကိလေသာရောက်ပြီးတဲ့ဒုက္ခတွေကင်းတဲ့ချတော့ခံစားရတာ
ယဉ်ကျေးတဲ့စိတ်ပိုးစွာဖလားယဉ်ကျေးတဲ့အကျိုးမှန်ကန်တဲ့ပညာကြောင့်မေရလို့ခေါ်ပိုင်ပါပြီဘုံကံတိုင်းကြီးပြီးမနေနဲ့စာအိတ်ဓာတ်တွေတရားမသိတဲ့ဓမ္မတာစိတ်ကကိလေသာရောက်တဲ့ဒုက္ခလွတ်တဲ့ဓမ္မတာအပေရာလူမသေးတာမဟုတ်ဘူးချိန်တိုင်းဘုရားတော်ပြိဋ္ဌာန်ပြုတယ်သေသွားတယ်စိတ်ရကိလေသာကြောင့်ဒုက္ခလွတ်သွားတော့အဲ့ဒါမသေးရလို့ပြောတာမတာသေးတာဘူးရောက်သေးတော့ကိလေသာနဲ့ပြုလို့ဖြစ်တဲ့ဖြစ်တဲ့ကကိုယ်စိတ်ကိုဒုက္ခပြုလို့စိတ်သေးနေတယ်စိတ်ရလောဘလောဘနဲ့သေးနေတယ်စိတ်ကအမောကြောင့်အာဃာတနဲ့သေးနေတယ်အဲ့မတလူမသေးဘူးစိတ်သေးတယ်တချို့ကလူသေးသွားတယ်ဩသေးသွားလို့ဘာလဲကြဩငါဘာလိုက်တယ်ကောင်းပါတချို့ကြောင့်လည်းကြည့်လူသေးသွားတယ်လူသေးတာတချို့ကစိတ်သေးနေအသက်ရှင်ရရဲ့ဘဝသေးနေအမုန်းနဲ့အညိုးနဲ့အာဃာတခွင့်လို့နိုင်တဲ့စိတ်နဲ့ဒီမသာကြီးပါချောင်းတော့ဝမ်းမမြောက်နိုင်တဲ့စိတ်အဲ့လိုစိတ်တွေနဲ့ဘာဖြစ်လို့အမြဲတမ်းနေနေတော့ဖြီးကလေးကဟုတ်ကစားရမယ်သွားတယ်ဘာသာဘနာလိုဝတ္ထုဖြစ်နေမှာစိတ်ဟာမတသေးဘူးအဲ့ဒီလိုစိတ်ဟာမေတ္တာတရားနဲ့မချင်တန်ဘူးခွန်းလို့ချင်းချင်းမချင်တန်ဘူးတပ္ပတာကောင်းကျိုးလိုလားချင်းချင်းစိတ်ဟာမချင်တန်ဘူးစိတ်သေးတယ်တော့အသက်ရှင်ရဲ့ဘဝသေးတယ်လူသေးသွားတာတော့သေးတယ်ရောရောလားမြတ်စွာဘုရားသည်အသက်လည်းရှင်လို့ဘဝလည်းရှင်တာမနာလိုဘုဝတ္ထုကင်းစီတဲ့ဓမ္မစေကောခွင့်မလို့နိုင်တဲ့ကျင်းတဲ့ဓမ္မအမုံမျိုးအာဝါရကျင်းတဲ့ဓမ္မဘုရားတရားတွေကြောင့်မှဘာသာကြောင့်မလို့ကိလေသာကြောင့်ဖြစ်တဲ့ဒုက္ခနဲ့ခန္ဓာကြီးမတသတ္တဝါရဲ့စိတ်ကိုသိနေတဲ့လောကလောဘနဲ့ခန္ဓာစိတ်ကသိနေရတဲ့ဒါကြောင့်ဒုက္ခနဲ့ခန္ဓာဒုက္ခရဲ့ကိလေသာကြောင့်ဖြစ်တဲ့ဖြစ်ပျက်နေကျင်းစိတ်ရာသည်အမတမသေးရလူမသေးရဘူးစိတ်ရလောဘလောဘကိလေသာတွေနဲ့ထပ်ခါတခါပြုတ်ပြီးတော့မသေးတော့ဘူးစိတ်ရမေတ္တာတရားကိလေသာလုတ်ကင်းခြင်းဖြင့်စိတ်ဟာချမ်းသာသွားတယ်။အဲ့တော့ဓမ္မတနိဗ္ဗာန်လို့ပြောတာ။မတရားဆိုတာလူကြီးမတရားတဲ့နေရာရောက်သွားတာပြောတာဟုတ်ဘူး။ကိလေသာရဲ့စိတ်ဟာဒုက္ခမှဖြစ်တော့တယ်။စိတ်ဟာကိလေသာကြောင့်ဖြစ်တဲ့ဒုက္ခကိုလွတ်သွားတာကိုဓမ္မတနိဗ္ဗာန်ကိုမျက်မှောက်ပြုတယ်လို့ပြောတာ။ဘုဟုဆိုရင်ရတဲ့ကြောင့်ဘာပြောလို့ဘုကမောင်ကြီးနိဗ္ဗာန်ဆိုတာနိဗ္ဗာန်ဆိုတာလူကြီးပြာကြီးပြာအောင်းမိတယ်။ဒုက္ခချုပ်တာကိုပြာတော်မေဘောဒီကတော့တော့ကောင်းကောင်းသိဖို့ပဲတို့ဒုက္ခပဲရလေအလိုသိအောင်လုပ်တာပါအဲတော့မလို့ရသော်ပြရဲ့သာသာသည်ရသော်ပြသည်သူလေးသိခြင်းကဘာသိပါနေပြီလို့35နဲ့ကမှသစ္စာသိတယ်ကောင်တော့ပါဘူးဒီအမှန်တရားကိုပြညာသိအောင်ကျင့်သစ္စာလေးပါးကိုသိအောင်ကျင့်နေသင်လို့မရဘူးသင်လို့မရဘူးတော့ဘာလို့တော့မေတ္တာပေးဆက်ဆံသူကဘုနှုတ်ဘူးကြောင့်တော့မချမ်းမစင်းရဲရအောင်ပညာပေးပြီးမရတိုင်းကောင်ဒီကံနဲ့ဒုက္ခမပေးဘူးအဲ့တော့လောကကြီးကိုဘာနဲ့ပေါင်းအောင်အားလုံးရုပ်ရည်ရင်နဲ့ဒုတိယဟောတဲ့ဘုန်းကြီးရင်နဲ့ပညာရဲ့မေတ္တာရဲ့ပေါင်းအောင်ပညာရဲ့မေတ္တာရဲ့ပေါင်းဆက်နိုင်တဲ့လောကမှာအဲ့ဒီမှာလက်ပါစိတ်သာဒါလိုကလေးကြီးညီမလေးခန္ဓာကိုပြင်လဲဒီကလေးလေးကျေးထောင်းပြီးပြင်းတော့မင်းသားနဲ့လူစလုံးကင်းပြီးနဲ့လူစလုံးပြင်းနော်တတိယကိုခံပါဘူးသူပြင်းထားတာတတိယကိုခံဘူးနော်ကျဲတော့ပြင်းတတိယကိုခံဘူးမပြင်းတဲ့လူပြောတော့ပြင်းပါတတိယကိုခံပါဘူးစိတ်ကိုမေတ္တာတရားနဲ့ပြင်းထွတ်ထွက်ခြင်းနဲ့ပြင်းပြင်းတော့ပုံဝင်ပုံဝင်လာအာစိတ်ရလေပြင်းလို့တော့အလရက်သွားပြီလို့မရှိဘူးမေတ္တာထားလေးလာလေးခွင့်လို့လေးလာလေးသစ္စာတရားသိလေးလာလေးသောတာပန်လာတဏှာကိုတိုးပြီးပြဲလိုက်တဲ့အနာကကိုယ်ရတာမာနကိုခေါ်တဲ့ယဟန္တာအယံပါစိတ်လာဘုံလေးပြေးထားအောင်နော်ဒီပြေးကြပါနော်ဘာဝါလေးပြေးနော်အဲ့တော့ဒီခန္ဓာကိုအလှပြင်တာနဲ့စိတ်အလှကိုကိုယ်ရတာပါလေအဲ့တော့မြတ်စွာဘုရားရဲ့တရားကြီးမြတ်စွာဘုရားသည်ပညာကိုပေးတယ်ပညာနဲ့ပို့ဖို့ဆောင်းချောင်းတယ်ပညာနဲ့ပေးလို့သူဟာအသိပညာနဲ့လို့တရားမသိနိုင်ဘူးဆိုရင်သူ့ကိုမှုတော့မှုနဲ့လောကကိုမဆင်းရအောင်ဆောင်းချောင်းတယ်အဲ့လိုပဲလေလောကကြီးတရားတဲ့ကသူစာတလဲတယ်သူလေးရဲ့အရာဘောမတတ်ရဘောအဲ့လိုမပြောပါဘူးဦးဇင်းတို့သိအောင်ပြန်ပါမယ်ဂျိုးသားရင်းသားတော့ပါဒီသိအောင်တောက်အောင်ပြန်မတတ်ဘူး
လောဘကိုအဲ့ဒီတရားမသိဘူးဆိုရင်တော့မေတ္တာထားတတ်လောက်ကျွန်တော်သိသေးတယ်။ပညာနဲ့မေတ္တာနှစ်ပါးလုံးရမယ်။ဘယ်အောင်ထားလိုက်မေတ္တာရရ။မေတ္တာရရကျန်တဲ့အဲ့ဒီတော့တပုံများပြီ။ဆရာဆရာဒီပညာနဲ့မေတ္တာနှစ်ပါးလုံးကိုလောဘကိုပေးပါလေ။အဲ့တော့ကြည့်အောင်ဇေရမေတ္တာတရားလို့မေတ္တာသုံးလို့မေတ္တာသုံးပြမေတ္တာတော့ဆိုတာမေတ္တာကဘယ်ကောင်ကောင်းကျိုးလိုလားမေတ္တာရှိဖို့အတွက်ဘာပြောလဲမြတ်စွာဘုရားကညတော့လောကမှာမေတ္တာတော့ဘယ်ကောင်ကျိုးလိုလားတဲ့ကစက်ကောစွန့်နေရမယ်ဥစုစကိုမှုနှုတ်မှုယူသားရမယ်တို့ဥစုစစိတ်ထားလေးယူသားရမယ်အခြေနဲ့ပြင်နေတစ်သားလေးပြရအပြေဟာတစ်မျိုးအခြေတစ်မျိုးမလိုဘူးတတိပြောရအပေါ်ရချွေကုန်ခြင်းအထဲတော်ချင်းကမလို့အောင်လို့ပြောတာ။ဒါကြောင့်မြတ်စွာဘုရားရောက်တော့သာသာလေးကိုတော့ဘာသာရောက်တာ။သင်္ခါကြီးသာသာလေးကိုရောက်လာတဲ့နေရာစပြီးတော့လိမ့်လိမ့်လေးပြားတဲ့သဘောကိုမပြောနဲ့။နောက်ပြောင်လို့တဲ့စိတ်နေအောင်လိမ့်လိမ့်လေးပြားတဲ့သဘောကိုပြောနဲ့။လိမ့်လိမ့်လေးပြားတဲ့သဘောကိုပြောတဲ့ကသူမလုံရဲတဲ့မပေါ်ဘူးမရှိတော့ဘူး။ရောက်လာဘာနဲ့တူလဲ။ရေတိတဲ့ကားနဲ့ဖွက်ကိုမှောက်ချလိုက်တဲ့အခါမှာဖွက်ထဲမှာရေကတစ်စက်မှမကျန်တော့ဘူး။လိမ့်လိမ့်လေးပြားဘုရားသာပြောရတဲ့သူဟာသူ့နှလုံးအိမ်မှာဘာမှမရှိတော့ဘူး။သာသာလို့ကမြိုက်ကဆက်ကြည့်ရပါမယ်။ညီညီမလေးအိုက်ကဆက်ကြည့်။လူဝမှုလုံးကတိုးတက်လာစေတယ်။ကိုယ်လူမျိုးအစင်တန်းမြင့်ရင်ယူသားခြင်းကစပြီးကျွန်တော်ကမလိညာဘူးဆိုရင်အဲ့ဒီကယူသားတယ်။လိမ့်လေလေရတယ်အဲ့ဒီကမယူသားဘူး။မယူသားဘူးဆိုရင်သူတော်ကဟုတ်မယူညီတော့ဘူး။မယူညီတော့ဘူးဆိုရင်မေတ္တာဖြစ်သွားပြီခါစားလိမ့်လေညာတယ်လိမ့်ညာတယ်မသိပါရဲ့လိမ့်လေလေညာတယ်ဆိုတာသူမလို့ရဲတယ်မကောင်းဘူးရှိဘူးဟုတ်ပြီနော်လိမ့်လေလေညာတယ်ဆိုတာသူမလို့ရဲတယ်မကောင်းဘူးရှိဘူးရောက်လာပါနဲ့တူတော့မယ်ရည်ကြည့်တယ်လားတဲ့ဖွက်ကိုတုံချလိုက်တဲ့ခါမှာဖွက်ထဲမှာအဲ့ဒီကတစ်စက်မှမကျန်နေခဲ့တယ်လိမ့်လေလေညာတယ်ဆိုတာနှလုံးအိမ်မှာဘာတရားဘာမေတ္တာအာသီရနာမအဲ့ဒီကလုံးကြီးမှမရှိတော့ဘူးလိန်နေသေးတယ်ဆိုအဲ့ဒါဘာမှရှိဘူးဘုရားစကားပါငါလိန်နေလုံးဝလားလိန်နေလို့ဆိုကလုံးကြီးမှဘာမှမရှိဘူးရောက်လာတော့ချလိုက်နေဘယ်လိုပဲဇက်မှခွက်ထဲမှမကျန်သေးခဲ့ဘူးသင်ကလုံးကြီးမှဘာမှမကျန်သေးခဲ့ဘူးဒါကြောင့်ဒီကတော့ပြောင်းလို့ရစင်းနေတော့လိန်နေနေကြတဲ့စကားကိုမပြောနဲ့မြန်မာလိုဟောယူသားခြင်းသည်ဘောကရတကူပဲလိန်နေညာတယ်မယူသားဘူးမယူသားဆိုဒိဋ္ဌိညာတာလိန်နေညာဆိုဘာလို့တော့ကိုယ်ရှိတဲ့အဖြစ်ကိုဖုံးတာကိုယ်မှာရှိတဲ့ဂုံကိုရှိဟန်ဆောက်တာအဲ့ဒါလိန်တာဟာလိန်နေဆိုဘုန်းကြီးဘယ်လိုလုပ်ကိုယ်အဖြစ်ကိုသူများမသိတော့ဖုံးသွားတာကိုယ်မှာအဖြစ်မရှိရင်ဆောက်တာပေါ့နောက်တစ်ခါကိုယ်မှာမရှိတဲ့ဂုံကိုရှိဟန်ဆောက်เสียรับเอาไว้เสียรับเอาไว้ไปดูก็ได้กรณีช้าล่ะเสียรับมาด้วยถ้าเป็นนั้นน้องมีบาดได้ได้ล่ะมีถ้าเป็นนั้นน้องถ้าผู้เสียรับทําอะไรอ่ะพวกกูนั้นฉีดท่าถ้าเป็นอย่างนั้นก็เลยกูเตรียมมาติดิถ้าตาเนี่ยกูก็กูนั้นฉีดท่าดิอมีอะไรเสียงัดได้อ่ะเหรอบอกจูပြောดิอนุสรณ์นี่กูไม่อยากนี้ไม่อยากนี้ได้กูကိုရနေတယ်အောင်ရောက်နေတယ်အောင်ဆန်းဆောင်ပြီးပြောတယ်သူကလေးနားတယ်အဲ့ဒါနားလေပါကိုမှရှိတာဝေကြီးရသိန်းတရာတော့ချမ်းသာသိန်းတောင်တော့ချမ်းသာတယ်ထင်အောင်နေတယ်အဲ့လိုဒီလက်ပတ်ထားပါအဲ့လိုမယိုးသားဘူးဒါကြောင့်အဲ့လိုဒီမယိုးသားရတယ်အောင်လို့ဘုရားကျောင်းဘုန်းကြီးမှာသွားပြီးတော့သီလ၅ပါးသီလ၈ပါးသီလ၁၀ပါးသီလအချိန်တည်းယူသေးပါဘူးအဲ့ဒီကလုံးအိမ်မှာဘာမှမရှိဘူးအဲ့ဒါ။ဟုတ်ပြီနော်။ဒါကြောင့်တို့ကြည့်ဘုံတော်မလေးတို့ပြီးပါလေရုပ်ယူဘယ်သောဘာမှလိင်ငယ်တယ်များတဲ့စကားကိုပြောတယ်။နော်ကိုယ်မှရှိတဲ့ဒီကိုဖုံးတယ်။ဒီမှာပြောတယ်ဒါမင်းဒီဒီကိုလုံးပြီလား။သတိဒီဒီကိုလုံးပြီလား။ဘေးရမရပေါ့ဆိုကြဟာသားလို့ဘူးသတိမလို့ဘူးဘယ်လိမ့်နဲ့ဘေးသားလုံးပြီပါအမေသမီးလုံးပြီပါယူလို့သာသာပြောအမားလုံးလို့လောကကြီးကလက်မခံတာမဟုတ်ဘူးအမားလုံးပြီးတော့မမားခြင်းအောင်ဆောင်လို့လောကကြီးကလက်မခံတာ
အဲ့ဒီကိုလောကကြီးကကျင်းနေမကြိုက်ဘူးမှားတယ်မှားမှန်းသိရိုးသသောဝန်ခံတဲ့လူတွေကကြိုက်လူတွေကတော့ရိုးသားဖို့လိုတယ်မရိုးသားလို့ပါနဲ့ရိုးသားခြင်းဆိုတာဘာလို့ခေါင်းကြီးလို့ပြောရင်ကိုယ်ရှိတဲ့အဖြစ်ကိုမဖို့ပွယ်ဘူးကိုယ်မှာမရှိတဲ့ဂုံကိုရှိတယ်ကမဆောင်ဘူးဆယ်ရန်မရောက်သေးသေးနဲ့ကိုယ်ရန်ဖြေရတော့အားဆယ်ရန်တပြေးရဆယ်ရန်မပြောနဲ့ကိုယ်မှရှိတာကကိုဖွယ်လည်းမရပဲနဲ့ဖွယ်ရကြအောင်မဆောင်နဲ့အခုခေတ်မှာရဟန္တာကတခါလေသနာကြတော့ပါဘူးလူတွေသားလေးတွေကိုစာရိုက်တော့တယ်ခါလေပြောပြဒီမှာပါရတဲ့အကြီးအောင်သားကြီးဓမ္မဆရာရောက်ပြီဆိုမှကြီးညိုခြင်းနဲ့အများကြီးပါလေအဲ့တော့ကိုယ်ဘယ်တန်းရောက်တော့နော်ဦးစင်ဘယ်တန်းရောက်တော့ကိုယ်ဦးစင်ကလာဒီကဘာကြီးကျုပ်အကြီးတန်းရောက်ပြီဒီမှာလည်းဟိုဘယ်တန်းဖြစ်လို့ရှိသေးလဲအာကိုယ်ကိုယ်ဒီဟာကြားလာပြီဘုရားကတန်းလာလို့ဒီမှာအထင်သေးခါမှာကြောက်အထင်သေးမှာကြောက်တာလောဘပါအထင်ကြီးခံနေတာလောဘပါကိုယ်အထင်ကြီးအောင်လို့ကိုယ်မရှိတဲ့ဘုံကိုကြည့်ဟန်ဆောင်တော့လောဘကိုယ်အထင်မှသေးမှာကြောက်ပြီးတော့ကိုယ်မှာမရှိတဲ့ဘုံကိုကြည့်ဟန်ဆောင်ပြီးပြောတော့ဒေါသသူလောဘဒေါသဆိုတာဝေးဆိုရမလားမလို့ဒေါသသူလောဘတဲ့ရောကကြီးကရိုးစုံရဲ့ဒီဝင်မိုးချုပ်တတွဲချုပ်ကတုတ်တုတ်စောနေပြီးနေပြီတို့တွေကဲ့တယ်ဖိုက်သွားရောက်ကိုင်းတယ်မှာလူဟာဧည့်တယ်နေလုံးခိုက်ဧည့်တယ်ကောင်းဖြစ်ဖို့လိုတယ်ရောက်ကိုင်းတယ်မှာဧည့်တယ်ဇူးမဖြစ်စေဘူးဒါလို့တပည့်တို့အားလုံးကယောဂီတို့ဖေတို့မေတို့ဦးစင်းတို့ကအားလုံးဤကဘာလောကဧည့်တယ်ရှိရမေဒီပေအားလုံးကမြေကြီးနဲ့ရောသွားပြီလူတွေတနည်းနည်းတစ်ချိန်ချင်းမြေကြီးနဲ့ရောသွားမယ်ပြေမအောင်မကြောက်နဲ့အာဒီမောက္ခသေတော့ပြီအချိန်တိုင်းမှာလိုတော့ပြီအော်ရီနဲ့အသက်ရှင်တယ်ဒီမှာစိတ်ထဲမှာမေတ္တာတွေအားနဲ့ရိုးသားမှုနဲ့ဘုရားရှိတဲ့ဖြစ်ကိုသာမတော်မလဲပတ်ပဲနဲ့ဘုရားအတိရှိအပြည့်မရှိတာဆောင်မဲနဲ့ဘုရားသူတော်ကောင်းဖို့ပဲနဲ့သူတော်ကောင်းရောက်ဆောင်မဲနဲ့ဘုရားဘုံကြီးနဲ့ကြည်တာဆောင်မဲနဲ့ရိုးသားခြင်းနဲ့ဘုရားပြီးဆောင်ရင်အသက်ရှင်လို့စိတ်ရှင်တယ်ရိုးသားတော့လူရဲ့ယုံကြည်တယ်ယုံကြည်တော့မေတ္တာတွေအားတိုးတယ်သားလေးတွေလူတွေဖိုက်ရပြေးသားရဲ့အကျိုးကိုပြောလို့ဒီရွာရဲ့အကျိုးကိုပေါင်းလို့ခြေထားနေခေါင်းဆောင်ရောက်နေဆောင်ရွက်ချင်သလားဒီမှာအုပ်ချုပ်ဘူးလို့ပြောနေရတွေ့ဘယ်လိုမှလည်းကလည်းပါတယ်လူတွေဖြစ်လာတော့ဒီချာမလာမကြည့်ရသေးဘူးဘုန်းကြီးတွေဖြစ်လာတာပြောင်းအုပ်ချုပ်ရေဘူးနော်ညမနေ့ကအမေနဲ့ပြောလိုက်တယ်မျက်နှာကိုဒီချာမကြည့်ရအောင်အုပ်ချုပ်ရေကိုတင်ရဒီရွာရဲ့ပေါင်းလို့ပေါင်းတော့ဆောင်ရွက်ချင်သလားယူသားဒီအရာနော်ယူသားအဲ့လိုယူသားလိုက်ဖိုက်ကြရတာအဲ့အုပ်ချုပ်ရေးမှုယုံကြည်လာလိုက်ယူသားရင်ယုံကြည်မှုရတယ်ယုံကြည်မှုရရင်ဖိုက်ကြရဲ့အကျိုးတခုပြောအကုန်ဆောင်ရွက်လို့ရတယ်အများကြီးမလုပ်ဘူးကိုကြည့်ရတယ်ဒီဘက်ဆိုပုံအောင်ပေးပြီးမဆောင်ရွက်နဲ့ယူသားပါယူသားရင်ဒီရမှာဖြစ်တာယုံကြည်တာယုံကြည်ပြီးဆိုရင်အဲ့လိုကိုမေတ္တာရှိတာအဲ့လိုပြောတဲ့ကားတိုင်းကိုလုံးမယုံကြည်ဘူးနော်တိုက်ကြီးဆောက်ပြီးကားကြီးကြီးကဘူးမလောက်ကအမိန်လေးအာနာရီမထုတ်နဲ့ဘူးမလောက်ကအဲ့ဒါပဲလောကကိုယုံကြည်မှုတိဆောက်စေလောကကိုဥစည်းဘူးဆောင်လုပ်ပြီးပြည့်ရတဲ့တိုင်းအကျိုးကိုဟိုရှုပ်ရဲမှုသည်ရွာရလူပဲခေါင်းကောင်းသည်လူပဲသားလို့သည်နောက်ချိန်မှာပြည့်ရတဲ့တိုင်းအကျိုးလောကကောင်းကိုဆောင်ရွက်ခြင်းရယူသားပါကိုယ်မရှိတဲ့ဒီကိုဘုံနဲ့ကိုယ်မမရှိတဲ့ဘုံကိုကြည်ဟန်မဆောင်နဲ့အဲ့ဒါယူသားခြင်းပဲ။ဘာအောင်ရွေးကိုဘေးမောင်ဖြူဘေးမှာဒီတိရှိတာမေတ္တာလောက်လား။ဘာဥယေဘာကြီးရေအခုတော့ဘာဒါတော့ပါပါလေဟုတ်တယ်ကွာဘာပါပါလေ။ဒီဘောမှာတတိတက်လို့သွားလို့ဟေးဘာတော့မပြောင်းကျိုးသွားတယ်ဟာ။ဒီတော့မင်းတို့ပြောလိုက်ကြကွာမပါပါလေ။ဟုတ်တယ်ကွာမမောင်းဆိုငါလူအပ်သွားတာကွာ။ဘာဒီလိုမပြောဘူးလေဒီလိုပြောမိတာမှန်တယ်ဟာ။ယူသားလေ။ကျွန်တော်ရိုးသားပါလေလို့ဆိုင်ဖို့တတ်ဆရာမလိုဘူးအဲ့လိုစိတ်ကျုပ်ဖြစ်တာပါတဲ့နေချင်းဆောင်လူတွေလူချင်းဆောင်ပြတ်သွားကြာတော့ကိုယ့်ရက်ကယုံကြည်တာယုံကြည်ပြီးဆိုရင်အဲ့ရကျိုးလို့အကုန်လုံးတော့လိုက်တာလေအဲ့ရောက်လို့ကြည့်ရဘာပြောလဲဆိုတော့အဲ့တော့ရိုးသားတယ်ရိုးသားရင်ခွတ်တဲ့အပြည့်ရေးရှိတယ်ဘာလဲပါအပြည့်ရှိနေတော့ရေးရိုးသားဘူးတော့ဘာတော်လဲလေးလေးတယ်ရည်ပြည့်ကြရတဲ့ဘက်ကိုတုံချလိုက်တဲ့ကောင်ဇက်မှမကျန်တော့ဘူးဘာမှမကျန်တော့
အဲ့ဒါဘသူမှမယုံကြည်ဘူးလောကကျောင်းအဲ့ဒါဆောင်ရွက်လို့မရဘူးကိုယ်အုပ်ချုပ်ရေးကရွေးထားတယ်ဆိုတာငါတို့အရတေသားရဲ့အကျိုးကိုကောင်းစွာဆောင်ရွက်ဆောင်ရွက်နိုင်မယ်လို့ယုံကြည်လို့ရွေးထားတာကောင်းပါဆောင်ရွက်လာရအောင်မဟုတ်ဘူးလာတာမဲ့လို့မဟုတ်ဘူးဘုံရှိလို့မဟုတ်ဘူးဒီရွာရဲ့အကျိုးကိုငါရွာထဲမှာစည်ရဲလို့စည်ရဲတာငါ့ကိုချစ်သူဖြစ်ဖြစ်ငါ့ကိုဘုံသူဖြစ်ဖြစ်အဲ့အယူတူတူဖြစ်ဖြစ်မတူတူဖြစ်ဖြစ်အဲ့လိုအားလုံးရဲ့ကောင်းကျိုးကိုဆောင်ရွက်ဖို့လည်းတော့ရွေးချယ်ထားတယ်။ချစ်သူတွေအကျိုးလည်းငါဆောင်ရွက်မယ်။ငါ့ကိုမချစ်သူဘုန်းသူတွေအကျိုးလည်းဒါမှလည်းတူတူငါအတွက်တူ။ဒါမှမဟုတ်မတူတူငါအပြင်လူတို့နှလုံးသားတော့ပိုက်တယ်။အောက်ချိုရေးမှုကရက်ပြီးရပါမိပါတော့။ဒီရက်ကမိပါ။ဟောငါ့ကိုချစ်တယ်ချစ်ပါသည်။ကောင်းရွက်မှာဆောင်ရွက်ပါ။ဟောငါ့ကိုလည်းဒါဘုန်းပါသည်။ငါရက်ရောက်မှကြီးကဲဖြစ်ပါလိမ့်မယ်။နော်သူ့ကျိုးမလိုလားမဟုတ်ဒီလိုနှလုံးသားပြုမိတာအော်ဖို့မနေနဲ့အဲ့နှလုံးသားနဲ့ဆောင်ရွက်လူရဖြစ်တာမှမသိတာလေအဲ့စိတ်ထားနဲ့ဆောင်ရွက်ပါအဲ့နှလုံးသားဖြစ်ဆောင်ရွက်ပါဒါကြောင့်မလို့ညစွာကြစတာဖြစ်တော့ရောက်လာလိန်လေလေရတဲ့ကောင်ကိုနောက်ပြောင်လို့ရဲ့စိတ်နဲ့မပြောနဲ့လိန်လေလေရပြောတဲ့ကသူမလိုရဲ့တဲ့မကောင်းဘူးကြည့်ဘူးရောက်လာလိန်လေလေရပြောပြီဆိုအဲ့ဒီမှာအကုန်မကောင်းတော့မလုပ်ရဲရည်ပြည့်ရတာကဘုသောချရတယ်ကမလက်မှမတန်တော့ဘူးအဲ့ဒီကတော့အိမ်မှာဘာမှမရှိတော့ဘူးအဲတော့ယူသားတယ်မလိညာဘူးဟာသူကယူသားတယ်ဆိုတော့အမမလုပ်တာဟုတ်တယ်ယူသားတယ်ဆိုတော့အမမကင်းဘူးအမဆိုတော့မကင်းနိုင်ဘူးဒါပေမဲ့အမမကင်းပေမဲ့အမကိုအမလို့ယူယူသားတာဝန်ခံရဲတယ်အမကိုအမလို့ဝန်ခံရဲတာကိုယူသားခြင်းလို့ခေါ်တယ်ဘုမရှိတဲ့ဒီကိုဘုံလွမ်းတာကိုယူသားတယ်ဘုမမရှိတဲ့ကိုချိန်ဟာမဆောင်တာကိုယူသားတယ်ခေါ်တယ်။အဲယူသားရင်ယုံကြည်တယ်။ယုံကြည်တော့ဘာလို့ဆောင်ရလို့ရ။အဲတော့လောဘကောင်းကိုဆောင်ရဖို့ကြတော့လူဟာယူသားမှအများကျိုးဆောင်ရတယ်။ဒါတော့တော့ကသူငယ်လေး။တော့ငါခေါင်းဆောင်ဖြစ်ချင်တယ်ဆိုရင်ယူသားပါ။ယူသားတဲ့ခေါင်းဆောင်ရဲ့အရင်ချက်စီယူသားခြင်းပေါ်မှာပြီးနေပါဘူး။မေတ္တာရတော့ထားတယ်။ယူသားမှုနဲ့မေတ္တာအားတက်ရောက်နေတယ်။ယူသားမှုအားကောင်းတယ်မေတ္တာတက်ရောက်ဖို့ကိုကောင်းတယ်ဒီလိုတက်ရောက်မယူသားဘူးမေတ္တာတော့ရှိမေတ္တာအားသိတယ်တက်ရောက်ဒီလိုယူသားမှုအားကောင်းတယ်လောဘမှာထားရင်ရှိတယ်မေတ္တာများကိုအားကောင်းတာတော့ဒါကြီးမှာယူသားလုံးမဟုတ်ဘူးကြောက်ဘုံသားတို့ကယူသားလုံးဖြစ်အောင်ယူသားလူနိုင်တဲ့နေနေရအဲတော့လောဘပါဘယ်တော့မှသူ့ဖြစ်ဘူးမှားမိတယ်ဆိုရင်ယူသားတော့မလိုက်ပါငါအသက်သေသွားမယ်တော့ယူသားပဲဘာလို့လဲအသက်သေသွားတာလေယူသားဆန်ဆောင်တဲ့စိတ်အသက်ရှင်နေတဲ့ငါတော့သေသေးလို့ငါဘယ်တော့မှဆန်ဆောင်ဘူးလို့ကိုယ့်ကိုယ်ထက်မှလည်းသုံးပါပါပြန်ပြောမယ်ယူသေသွားတယ်စီဝါပြက်မယ်ကြောက်မယ်နဲ့တပြည့်သေသွားပါသေတော့မယ်ကမြေကြီးတွေရောတော့မယူသားလို့လည်းသေပါပဲယူသားလို့လည်းသေပါပဲဒါပေမဲ့သေသွားတယ်ဆိုတာနဲ့ယူမသားလို့ရှိသည်ကိုယ်စိတ်ကိုအစိတ်ကပ်ထားတဲ့တူတယ်ကိုယ်ကိုလုံချင်တာဟာလားကိုယ့်ပြစ်ကိုရှိပါတယ်လို့သူများနိုင်မှာကြောက်လို့ကိုယ့်ပြစ်ကိုဖုံးလိုက်။ဟောငါပြစ်ကိုပြစ်လို့ငါပြောလိုက်။ငါဝန်ခံလိုက်ငါများနိုင်လေမလား။လောဘပါလောဘပါ။ဘလို့ဆန္ဒကငါပြစ်ကိုငါပြစ်လို့ယူတော့မလဲ။ဒီကောင်လေးငါပြစ်ကိုဖိပြောပြီးနေပြပြောလေမလား။အဲ့လိုကအသိဉာဏ်နဲ့တော့ကြောက်တော့အဖြစ်ကိုမလုပ်ဘူးဖုံးတယ်ဖုံးလိုက်တော့မှလူကပေါင်းညာပူသိတော့ဒါကြောင့်လူကအလိုလိမ့်တာကိုယ့်ကိုသူများနိုင်မှာတော့ကိုယ့်စိတ်ကိုဖုံးတာဖုံးလိုက်တဲ့ခါမှာလူကတော့ကိုယ့်စိတ်ကိုအစိတ်ကလိုက်လို့ဖြစ်သွားတဲ့ဟိတ်နေမှုပါဆက်တော်မှုပါအသက်ရှင်နေတဲ့အဲ့ဒီဘဝစိတ်ပြေသွားပြီဘာဘာတစ်ချောင်းမှာလူသေးတာတဲ့စိတ်သေးတာဘယ်အောင်ဆုံးလို့ဒါစဉ်းစားမယ်ကိုယ့်စိတ်ကိုခံဆောင်မယ်သူများကအပြစ်တင်မှာကြောက်လို့သူများနိုင်မှာကြောက်လို့ငါဒီကိုမသိအောင်ဖုံးမယ်ငါဒီအပြစ်မရှိပါဘူးလို့လိမ်မယ်ညာမယ်ဟန်တော်မယ်ဆိုရင်ငါအသက်ရှင်နေတဲ့သေလူဖြစ်သွားပြီငါစိတ်ကိုငါအစိတ်ဘက်ကိုမြင်တော့ရင်လူပေးမယ်အဲ့ဒါနဲ့စိတ်မှာကိုယ့်ဖြစ်ကိုဟန်ဆောင်ရင်စိတ်ကိုအစိတ်ကတာစိတ်ပေးမယ်စိတ်ဘက်ကိုကောက်ပေးရတာမှကောင်းသေးတယ်ဘယ်တော့မှအသက်ရှင်နေတဲ့ဒီလူကမှကိုယ့်ဖြစ်ကိုဖုံးနေလူလိမ်မာလို့ငါပြောခံသာဗုဒ္ဓဘာသာဘုရားရဲ့တပည့်သားဘာသာဘာသာဆိုတော့ဘာလို့လဲသင်ကြားတာ
မာနာမာနာတော့ကိုယ်ဝေရတယ်မာနာတော့မသိရောအများကိုယ်ဝေတယ်တော့မပြီးဘူးဘုရားရဲ့သင်ကြားချက်မာနာတော့သင်ကြားတာမာနာဆိုတာဒီသင်ကြားတာသာသနာဆိုတာဒီဆုံးပါဘုရားရဲ့ဝိတ္တတရားဒီလိုသာသနာဘလို့ဖြည့်ကျင့်တယ်လို့မာနာသင်ကြားဒါနည်းယောသားခြင်းဆိုတာသာသနာဘလို့ယောသားရမယ်လို့သင်ကြားတာသာသနာဘလို့နေရင်မယောသားဘူးလို့သင်ကြားတာသာသနာယောသားခြင်းသည်သာသနာယောသားမှုခြင်းမှာထည့်ထားရင်ဘာမဆောင်ဘူးမလက်ပတ်ဘူးဆိုရင်အဲယောသားမှုဘုရားရဲ့အဆုံးမှာသာသနာကိုယ်နှလုံးအင်ငယ်ပြီးတယ်အဲ့ဒါဓမ္မန္တရဏံသစ္စာမိသာသနာဆိုရုံနဲ့မပြီးဘူးနှလုံးသားထဲမှာသံဆောင်ခြင်းသက်ပါခြင်းပယ်ရင်ယောသားမှုယရနာဓမ္မယရနာသာဝနာအဲ့ဒါသိဓမ္မရနာကိသာမိပါဘုရားဒါကဆုံးလေးဦးနဲ့မပြီးဘူးလက်တွေ့ကျင့်သုံးလိုက်တော့မှအဲ့ဒါသာဝနာရဲထဲမှာသိတယ်အဲ့ဒါကိုယောသားရဲ့ဘုန်းကြီးယောသားရဲ့ဆိုဘယ်လိုကျင့်သုံးရမှာလို့သက်ကောဆောင်းနေရမယ်ဥစုစဘုံဘုံဘုံဖြောင်းမှတ်ပါဥစုစသိထားပါဖြောင်းမှတ်ပါဒီကောဘုန်းကြီးသုံးလို့ကောင်းဘူးသိပြောက်ဝပြောက်သုံးလို့ကောင်းတယ်လူကောတော့ပါလေသုံးဝင်လူကြောက်သုံးဝင်ကြောက်ဒါကဝိမမကြီးထားတာလားကြောက်ဝိဝိနေတာလားဟုတ်ဘူးစိတ်ထားကြောက်ခိုင်းတာစိတ်ကြောက်နေတော့ဘလို့လုံးဟာမဆောင်တာမလက်ပတ်ဟာဆောင်နေတော့ဘာလို့ဘုန်းကြီးကိုရှိတဲ့ဒီကိုဖုံးတာလက်ပတ်နေတော့ဘုန်းကြီးဘာလို့ဦးကြီးလက်ပတ်နေတော့ဘလို့လုံးတာလို့ကိုမရှိတဲ့ဘုံကိုရှိတာဆောင်တာဟာလက်ပတ်ဒီကောင်းပြီဒါဆိုကအဲ့လို့ဘလို့ဘူးအာသောင်းရဲ့လက်ပါရှင်သည်အစိုက်ကချင်တဲ့ကိုယ်စိတ်ကိုအုံတော့ကိုအစိုက်ကကိုနှလုံးသားကိုပြီးတော်နဲ့တွဲတာအဲ့ဒီကစိတ်ထောင်ကြနေတာလူရလူထောင်ကြမှာတောက်တယ်လေဦးနေမကောင်းတဲ့ခင်ဗျားမှာထောင်ကြတယ်ဇိုးလက်တော်ပေးပြီးပဲနဲ့ထောင်စီအောင်ဆွတ်နေလို့ရကျုပ်ညီလေးတဝဲပွဲဖြစ်ပါမယ်ဘလို့လုပ်တယ်ဒီထောင်ထဲမှာဆယ်နှစ်ကြာအော်ဆယ်နှစ်ကြာရယ်စမားရဲ့ပဲရှိနေပြန်ထွက်လာတယ်။ဟောင်းတဲ့တော့ကြည့်လို့လည်းမဆယ်နှစ်ဒါအစိုးရတော့ပေါ့လို့ပြောရတာမဟုတ်ဘူးဆိုကြုံလည်းပြောရဘူး။ Okay ကဥလေးကမကောင်းတော့နော်တတ်တာပေးလိုက်တယ်သိနေရတော့။ဟောင်းလေးကကြားလိုက်တယ်တရားပြီ။ဟောင်းမယ်ကတော့သိနေရတော့ပေးလိုက်။ဆယ်နှစ်ကြာစမားရဲ့ဒီတော့ပြန်မှထွက်လာတယ်။ဒါပေမဲ့ထောင်သေးတယ်မှာဟောင်းလေးကသိနေချင်းကြားလိုက်။ပြီးတော့တော့ဆယ်လို့လည်းမရတော့မောင်ဖြူပေါ့အာမုန်းနဲ့ဆယ်နှစ်ကြာပြန်ပြီအဲ့ဒါတော့လည်းဒီရှိသေးတာသွားစစ်စစ်နေတော့မသိသေးပြပြီဒါပေမဲ့တော့ဒီမှာထွက်နေသေးတယ်ဗျာဟာရဲရပါမယ်ဆိုဖမ်းလို့ပြောမှာထောက်ပေးတယ်မသိသေးဘောက်ကကြီးကိုဒီလေလေပြားပြီးနေတာပေါ့ဆိုရရရအသက်ရှင်နေကွာနေကုန်ပြီတာမုန်းမဲ့တယ်လူလောကကြီးလူလောကကြီးဟာဒါကြောင့်မလို့စိတ်ကကောင်းသောယူသားဖြောင့်မတ်သောအဲဒီကောင်းဆောင်တွေကိုဟောနာမနိုင်ငံသူလာနှပ်ပါပါလေအိမ်တိုင်းမှာဥဆောင်ကောင်းရဲ့ကောင်းမှာအဲဒီတန်ဖိုးရှိပါလေရွာတရွာအရက်ဒေသတို့ကျောင်းဘုန်းကြီးကျောင်းဥဆောင်ကောင်းရဲ့ကောင်းမှာသူကျောင်းတဲ့သူရက်ဒေသကပါလေဒါကြောင့်မလို့ကောင်းဆောင်ကောင်းရင်ယူသားမှုတွေကိုအောင်ပြီးဆောက်လို့မယူသားဘူးသူဘောလောက်အောင်ပြီးဆောက်လို့မရတော့ဒီယောသားချင်းဒီလူလောကလူဘဝအတွက်အမှန်တရားကိုပြားလာပြီ။ထောင်ကြတယ်။ထောင်ရလို့အောင်ဒဇိုးလက်ဆောင်ပေးတယ်။လူထောင်ကြသွားတယ်နော်။လွတ်အောင်လုပ်တယ်။ထောင်ထဲမှာနေရမောကြလို့အချုပ်ထဲနေရမှာကြောက်လို့ဒဇိုးလက်ဆောင်တွေပေးပြီးလွတ်အောင်ထောက်တယ်။ဒါပေမဲ့စိတ်ဟာဟန်ဆောင်မှုလက်ကမှုနဲ့စိတ်ထောင်ကြရအောင်ဘသူမှလွတ်အောင်မလုပ်တတ်ဘူးဖြစ်တယ်။ဘုရားလည်းလုပ်တတ်တယ်။စိတ်ထောင်ကြရတယ်လွတ်အောင်ပေးတဲ့နိုင်တဲ့တရားလူထောင်ကြဘူးစိတ်ထောင်ကြလူအချုပ်တည်းမရောက်ဘူးစိတ်အချုပ်ကြလူအစိတ်မတော့ဘူးစိတ်ကလေဆံဆောင်မှုလက်ကမှုအစိတ်တော့ပြီးတော့သိနေတယ်အဲတရားမထောင်လဲကြဒီမလေးကိုကြီးချင်းမှသွားလိုက်မယ်မျိုးတော့သာသွားတွေ့ဟာမလွတ်လို့အောင်မြဲကြိုးစားမှာဒီဆရာကြီးနဲ့ဘာမင်းတို့ဒါတော့ဥရီကောင်းတဲ့ခင်မှာရအောင်လေဥရီကောင်းပြီမရအောင်ဥပဒေဆိုတာဒီလူသားချမ်းသာလို့ကပါပတ်စံပေးရတဲ့မျိုးဖို့ပေါ့ဥပဒေဒီလူသားချမ်းသာမှုဖြစ်တဲ့ကဥပဒေဆိုတာသိကြပါ
စီးကားနေတာဝေးတဲ့ဖြစ်ကြည့်လို့ရသွားပါအဲ့လိုကာလာတယ်မပေါ့ဘူးလူတယောက်ပြောနေတာဒီလိုပါလူတယောက်ထောင်ကြတော့ထောင်ကလော့အောင်လို့ပြင်ကြိုးစားတယ်စိတ်ဟာဟာဆောင်မှုတက်တတ်မှုနဲ့စိတ်ထောင်ကြနေတော့နှောက်ဝါမှမတော့ဘူးဟင်ဒါဒီကောင်ကိုလှည့်လိုက်တာပါဒီကောင်မသိဘူးအာကြောင်းတော့တစ်ဖက်တည်းမှာဒုနာတော့ပြောနေတယ်မြို့သူမြို့သားချုပ်နော်ဒီကောင်တော့အစ်စ်ကြောင်းလုံးလိုက်တာဖက်တော့မပဲဟာအဲ့လိုတော့ပြောနေသေးတယ်ဟောပြီးတော့ကိုရှိတဲ့ပြစ်ကိုတိုက်ဖို့ပြီးွယ်သင်္ကန်းယုံပြီးတော့ဖုံးလို့မရပါဘူးဘဝတာမသိရောကိုပြစ်ကိုဖုံးနေရတော့တယောလုံးဝသိပြီဘုံကြီးဦးအားကပြစ်လို့ထားတယ်ဦးအားကသင်္ကန်းကြီးယုံပြီးပြန်ပေါ်တက်လာတယ်အောက်ကတော့ဒီဘုံကြီးဘာမှမဟုတ်ဘူးဘယ်လိုလုပ်နေတာလဲတန်းသိမင်းတို့မြောက်အဲ့တော့တော့ဘာမဆောင်နဲ့ကိုကကိုပြစ်ကိုဖုံးလာတယ်ပတ်ဝန်းကျင်ကကျူတည်ပြီးသားဘာဘူးမှမသိဘူးထင်မနေနဲ့အကုန်တည်ပြီးသားဘာလို့နေနေပါလဲအဲ့ဒါဆိုဘာလို့ဘာဆောင်နေပါကိုဘောဝဲတယ်အမားကိုအမားလို့ယူသားပြောပြီးနေသွားမယ်အဲ့ဒီကအမားကလည်းချက်ခံထားတော့ပါဟာဒီလိုကမားတာမားတာကွာဘာလို့အချုပ်ဝေးကွာရေးရေးသူပြောတာဆိုတာလေတော့ကလေးမားတာမားတာဟာသူ့အမားကိုအမားလို့ခံခံတယ်ဟာအဒီလိုကမောင်မောင်လို့ပြောတယ်ဟာဒီလိုကလေသူ့မှာမရှိတဲ့ကိုယ်ကိုရှိရမဆောင်ဘူးရိုးသားရတယ်လေသူ့ကိုရှိရှိဘုံဘုံဟာသူနဲ့တယ်ပဲဒီပဲလေအဲ့ဒီပဲကောင်းယူပါလိုလားတယ်ဟာဒီနှလုံးသားတယ်ပဲကိုပြည့်မဲ့ကျွဲစိတ်ထားလူညံ့ပြဲရှင်ကလေးရွေးခါရှင်ကလေးရွေးခါတော့ကလူကတော်တကျူးသားလာတော်တဲ့တက်တဲ့လူကောင်းရွေးအဲ့ဒါမှစနစ်ကကောင်းလာလူကလူကသာเออยื้อกันได้ดีဆိုလို့ရှင်กูอ่ะแท่งหยอดแล้วกูเนี่ยเจ็บแค่กูปนเนี่ยบเน่เนี่ยปีเนี่ยเน่เลยกูอ่ะหลุญญะเอาพี่เนาะหลุท่องไม่จำอู้ผู้ช่วยมึงผิดดิเนาะกูเจ้าอนันยุมั้ยไส้ท่องจ่าเอาละตะบี้ดูยีโร่จม้าเลยโยโย่ไอ้ไส้นี่ก็ช่องมาอัตฉิญเนี่ยแหละอ่ะหลุตีตัวละไส้ตีตัวละหลุท่องไม่จำอู้ถ้าจองมึงเสร็จป่ะมึงစိတ်ထောင်ကြသွားတာအဆောင်တော်ပါဠိလိုပြောစပါးရဘောမရှိတဲ့ကောင်ရှိရဆောင်တော်သာတိယမထားပါအဆောင်လားမာယာနော်ဘောမရှိတဲ့ကောင်ရှိရဆောင်တဲ့လက်ပတ်တာသာတိယအဲ့ဒီအားကားဒီကိုယ်စိတ်ကိုအစိတ်မခံဘူးလားခတ်ပါတယ်ကုသိုလ်လားအကုသိုလ်များလားအကုသိုလ်များတရားအဲ့ဒီပါစိတ်ဉာဏ်မထူနိုင်အောင်ပေါက်ကြသွားတယ်။ဒါကြောင့်မြတ်စွာဘုရားကပြောတော့ဆန်ဆောင်ထက်ပတ်တဲ့သူကဒီတိတဲ့ကွက်ကိုတွန်ချလိုက်တယ်လို့ပဲညောင်းတာ။ဘာမှမရှိဘူးဆိုတော့အဲ့ဒါပြောတော့ပဲ။စိတ်ထောင်ကြသွားတယ်။ကိုယ်စိတ်ကိုအစိတ်ခတ်လိုက်။အသက်ရှင်လေးရဲ့ဘဝသိသွားတယ်။ဘာမှလုပ်လို့မရဘူး။တချို့ကြည့်ပါလား။တိုင်းပြည်အုပ်ချုပ်မင်းလုပ်တယ်။တိုင်းပြည်ကမရှိဘူးလေ။အုပ်ချုပ်တာမင်းလုပ်တယ်။တိုင်းပြည်ကမရှိဘူး။ကျိုးရောင်းရောင်းဖုံးကြီးလာလို့စိုးလုံးလုံးရွာကအော်ကြောလာဒီရတော့ဒီတို့ရကောင်းအလိုလေးဖြစ်တယ်အလိုလေးကောင်းအောင်ဖုံးကြီးလည်းကောင်းဒါမှလုပ်အောင်လူတော့ကတန်ဖို့တက်ကိုယ့်ရဲ့ဆန်ဆောင်လက်ပတ်ကိုပြင်နေရဟောပြီနော်အဲ့တော့အဲ့ဆန်ဆောင်မှုလက်ပတ်ကိုကျင်းတော့မှမိတ္တာအားဖုံးကြီးကောင်းတာမျိုးရှိပါလေအရှိရတဲ့ချင်းတော့လို့မိတ္တာဝိအဲ့ဆန်ဆောင်လက်ပတ်တော့ယူသားတော်တွေဖြစ်တာကိုကိုကြီးအားရှိပါအဲ့တော့ချစ်ရတယ်ဗျာယူသားရဲ့အားလို့ရှိတယ်ကွာမယူသားရဲ့အဲ့ဒီမှာဘာမှမရှိဘူးလို့ပြောတယ်အဲ့တော့သာလို့ပြောရသေးတယ်ဒါလေးတူ honesty honest အရှင် honesty မှာ honesty ယူသားချက်ဒီ honesty is power ယူသားချက်ဒီတကူ power ဆိုတော့အားလို့တကယ်လို့ပြောတယ်ပါပါတော့ဘုရားဟောဒစီစ်ပါပါယူသားရဲ့ဘုရားရှိတယ်ယေရှုမိုးပြတာဘုရားစိတ်အားကြီးတယ်ယူသားရဲ့ဘုရားရှိတယ်စိတ်ဘုရားရှိတယ်ဒါကြောင့်ဒီလူယူသားတယ်အဲ့ဒီမှာအားလုံးရှိတယ်ဤသူမယူသားဘူးအဲ့ဒီမှာယေတိတော်ကတော့တုံ့ပြန်တယ်အဲ့ဒီမှာဘာမှမရှိတော့ဘူးသစ္စာတရားမခုနားဘူးနော်တန်ဖိုးပဲတဲ့တပြည့်ရတယ်အသက်ရှင်ပြီးတော့စိတ်ထောက်ကြရအောင်အသက်ရှင်ပြီးတော့ဘဝမှာချင်းသာအောင်တို့ရပါမရှိပါနဲ့ညီညီမတွေပါမရှိပါနဲ့မှားလာလို့ပဲမှားတော့ရူသားဦးမှာသူများကိုဝေခံလို့ပြအောင်ဆိုတော့ကိုယ့်ကိုယ်ကိုဝေခံဒီလိုပြုတ်လိုက်ကြတော့ငါမှားတယ်ဒီသမားမျိုးကိုစက်ပြေငါလည်းချင်းရဲမယ်
ငါပေါင်းနေမဲ့ဆင်းရဲမယ်ငါဒီသွားမျိုးစက်မကြည့်ဘူးလို့ကိုယ်အမားကိုကိုယ့်အကူဝန်ခံပါအဲ့လိုမျိုးသားပဲတကိုးကြီးတံပိုးတက်ပြီးတက်တာအဲလိုလောကကိုတံပိုးရှိအောင်ဒီဆောက်ရှင်ဒီနေ့ကဆောက်ဟောတဲ့တရားလေးမှတ်ထားဆံဆောင်မှုတက်ပါဘူးကျင်းတော့မျိုးသားရဲ့အစ်ကိုင်ချင်ဖြစ်ပါလေအစ်ကိုင်ချင်ဖြစ်ရင်အသက်ရှင်လို့ဘဝရှင်တာပဲမျိုးသားရဲ့ယုံကြည်မဲ့ယုံကြည်မေတ္တာတွေအားကောင်းပြီးလောကကြီးဆောင်ရွက်လို့ရတယ်ကောင်းတော်ကောင်းတယောက်ရဲ့စိတ်မှာမချစ်မပြစ်လိုအပ်မှုဒီယူသားမှုအမဆောင်ရင်မလက်ပတ်ရှိသည့်အကောင်းတော်ရဲ့အရင်အသွေးလူတံပုံးလူသိက္ခာကောင်းတော်ကျွန်တော်နိုင်ပါလေအင်မတန်ကောင်းစွာစိတ်ဆုံးအပ်မှုလိုအပ်ပါယူသားတော့ပါပြီအဲ့မှာပုဂ္ဂိုလ်ယုံကြည်တာငါဒီဟံဆောင်မှုငါဒီမလက်ပတ်ဘူးဘာမှယူသားမှုရှိဖြစ်တယ်စိတ်ကရင်းရင်းရဲရဲရဲနဲ့လောကလုံးတော့စိတ်ကအားထွက်လာလောကအကျိုးမိတိတို့ဌာနကုန်ပြီးနေအဲဘုဘဆရာယူဘုဘဆရာယူဘုဘဆရာယူဟိုးညံပွားပြီးတော့အက္ခပါပါဏိတာအက္ခသာသာဆုံးအမြတ်ဆုံးပေါ့မဟာသာတည်ကျေတော့ပါဏိတာပညာရှိပေါ့အက္ခပါပါဏိတာသာဆုံးမြတ်ဆုံးပညာရှိဆိုပြီးတော့နိုင်ငံတော်ကလည်းဘေးတော့ပါတာလိုက်ဘုရားဌာနသူကအဲ့လိုဘယ်လိုနေဆက်ကတဲ့ခါကျောင်းဘုဘဆရာယူညံပွားကြွားတော့ကျောင်းတော်ကဘုရားပုဒ်တိုင်းတို့ဒီမှာနေတယ်။ကျောင်းတော်ယုံကြည်မှုဆိုတော့ပြောရတယ်။ဘုသားမူရဲ့ယုံကြည်မှု။အဲလိုပြောရတာဘုရားပုဒ်တိုင်းတို့ဒီမှာဘုရားပုဒ်တိုင်းတို့ဒီမှာနေတဲ့ခါကျတော့ပြေရှာဆရာတော်ကလာဆရာတော်ဆရာတော်ဘာသာမှာလဲယုံကြည်ရင်တို့ရောက်တယ်လို့ဟောပါလေယုံကြည်မှုသတ်တာခင်ဗျာယုံကြည်ရင်တို့ရောက်တယ်လို့ဟောပါလေတပည့်တို့ဘာသာမှာလဲခေရှင်ဘာသာမှာလဲယုံကြည်ရင်တို့ရောက်တယ်ပြောပါလေ။အဲဒါယုံကြည်ရင်တို့ရောက်တာလေသူဘာထူးလို့လဲဆရာတော်။ဘာထူးလဲတရားချင်း။ရှင်ပြောဘာသာလဲယုံကြည်ရင်တို့ရောက်တယ်တရားတရားတတ်အောင်ယုံဝမယ်ပြောတယ်။တပည့်တို့ဘာသာလဲသာဝရဖျောက်ယုံဝမယ်ပြောတယ်။ယုံကြည်မှုချင်းွာဟာဘာွာဟာလဲ။ဒါပေးခါကျတော့ဘုဟုဆိုရင်တကားတော့ဒါကဘုန်းကြီးချီဘူးလား။ဒီချစ်ရောက်ပေါ်လိုက်။ချစ်ရောက်ပေါ်ပြီးတော့ကားတဲ့ကြိုက်တူဖြစ်ဘုံကြီးပြိမယ်ယုံကြည်မှုကတစ်မျိုးရှိတယ်သူတပောင်းကိုယုံကြည်တာရဲ့မိမိကိုယ်ကိုမိမိယုံကြည်တာရဲ့ဒါတပောင်းကယုံကြည်ရင်လွတ်ရောက်တယ်လို့တခါပြောတယ်ဘောင်းကြီးဘုန်းကြီးကခုပြိမယ်သူတပောင်းကိုယုံကြည်မှုနဲ့လွတ်ရောက်ပါလားမိမိကိုယ်ကိုမိမိယုံကြည်မှုနဲ့လွတ်ရောက်ပါလားယုံကြည်မှုတစ်မျိုးပါเนาะသူတခါပြောတာကဘယ်ယုံကြည်မှုကိုပြောတာဟုတ်ပြီနော်ဆိုလိုတာကသူဘာသာတော့ဒီသူတော်ကိုယုံကြည်တယ်ဘုရားဘာသာဒီမိမိကိုယ်ကိုမိမိယုံကြည်မှုရအောင်ဒီဆောက်တယ်လက်ကြတယ်ပေါ့ကွာဟုတ်တယ်မလားငါဟာမတော်ဘူးငါမလက်ပတ်ဘူးငါကသိခါချစ်ဂုံချစ်ကိုယ်ကိုယုံကြည်မှုရဆံတော်မှုလက်ပတ်မှုရှိရင်ကကိုယ်ကိုမလုံယုံတော့စိတ်မလုံတော့စိတ်မလုံရင်အဲ့တော့ကိုယ်ကိုယုံကြည်မှုမရဘူးယုံကြည်မှုမရရင်တော့ကောင်းပြီဆော်ပဲလို့ပြောဒါကလည်းယုံကြည်မှုအတမျိုးရှိတယ်သူတော်ဘာကိုယုံကြည်မှုရဲ့မိမိကိုယ်ကိုမိမိယုံကြည်မှုရဲ့ဟောကြည့်ဘုရားမြတ်စွာဘုရားကသစ္စာလေးပါးကိုထုံးထည့်ပေးခဲ့စိတ်ပါတဏှာကုန်တယ်ဒေါသကုန်တယ်မောဟကုန်ဘုရားကဘုရားကသတ္တာသိသိမိမိကိုယ်ကိုမိမိယုံကြည်တယ်ဘုရားကဘာမှမယုံဘူးသူ့ကိုယ်သူယုံကြည်တာဟောပြီနော်သစ္စာလေးပါးသိတယ်ကိုယ့်ကိုယ်ကိုယုံကြည်တယ်အဘဘယုံကြည်တာမလို့ပါလို့သတ္တာလို့ခေါ်တယ်အသတ္တာဆိုတာဘယ်လိုလဲသူရဲ့ဘာလို့ဘုန်းကြီးတွေကလည်းပြောတော့ဟာဒီဘုက္ခောသဒ္ဒါရယာမကောင်းတယ်လူတွေဟာတန်းတယ်ဟာဟာဒီဘုက္ခောကသဒ္ဒါရယာမကောင်းဘူးဟေဘယ်သူကအကြမ်းမှုဟာညာပြပါကြတော့လူလာတန်းတော့သဒ္ဒါရယာချိတယ်လို့ပြောတယ်အမှန်တရားဗုဒ္ဓဟောတာကသတ္တာဆိုတာဘာပြောတော့ဘယ်လိုလဲသတ္တာဆိုတာမိမိကိုယ်ကိုမိမိယုံကြည်တာကိုပြောတာဘုရားကြီးဒီလိုယုံလို့ဆိုသူ့ကိုယ်သူယုံတယ်တတ္တာစေတသိက်မြတ်စွာဘုရားရဲ့ရှင်ထဲမှာတတ္တာမိမိကိုယ်ကိုမိမိယုံကြည်မှုဤတတ္တာသူရတ္တာကိုသူရတ္တာဒကာမကြီးကသူရတ္တာကိုဟာတရားတရားကောင်းတယ်လို့ဒီလိုပြောတယ်ဟုတ်ပါဘူးတတ္တာဆိုတာမိမိကိုယ်ကိုမိမိယုံကြည်မှုကောင်းတာဘာလို့ယုံကြည်တာလဲယုံကြည်တော့တဲ့သူမှာကိုယ်ကိုယုံကြည်တော့ယုံသားတယ်အဲ့တော့ကိုယ်စိတ်ကိုယုံတယ်ကိုယ်စိတ်ကိုယုံတဲ့လူပတ်ဝန်းကျင်ကယုံတယ်လေမိမိကိုယ်ကိုယ်ကမိမိမယုံရင်အများကြီးမယုံဘူး။ဘုရားဗုဒ္ဓကြီး
ကိရိသာကင်းလို့သူ့ကိုယ်ကိုယုံတယ်ယုံတော့စိတ်မှာပါပဲလို့တတ္တာရဲ့စိတ်သိက္ခာစိတ်မှာပါတယ်အဲတတ္တာစိတ်သိက္ခာစိတ်မှာပါလို့သူ့ကိုယ်ကိုယုံကြည်ပြီးရဲရဲလို့ဌာနာကောလည်းဘာရောက်ဖြစ်တယ်အပြာရောက်ဖြစ်တယ်မသာရအန္တရေအပြာရောက်အဝါရောက်အနီရောက်အဖြူရောက်လေမောရောက်ဖြစ်လာသာဝနာလည်းလေးသားလေးနဲ့ခိုင်းတာအပြာရောက်လေးကပြန်ဆုံးသွားတာဘာလို့ပြန်ဆုံးသွားတာမသိဘူးရဲရင်ချင်းယုံကြည်မှုနဲ့ရဲရဲမှုရှိမှတရားမှုမျိုးဆောင်လို့ရတယ်။အဲဒါကြောင့်အပြာရောင်ကိုသာရလိုက်ဖိတ်သုံးပါထားရတယ်ဖြစ်ပါလား။သာရလည်းမှာအပြာရောင်ကိုပါလို့အပေါ်ကထားရတာလုံးလို့ပဲ။ယုံကြည်မှုနဲ့ရဲရဲမှုမရှိရင်အဲ့လိုဒီလောဘဒေါသတို့ကိုမိမိတို့ကိုပြီးဆောင်လို့မရဘူး။ဘုရားဒီကုတ်ကိုယုံကြည်မှုနဲ့ရဲရဲသွားလို့လောဘတို့ကိုပြီးဆောင်လို့မရဘူးလားရ။ရတယ်။ယုံကြည်ရတဲ့ချာတာတတ်တာတရားလားတတ်တာတရားသူများကိုယုံတာလားမိမိကိုယ်ကိုမိမိယုံကြည်တာလားကိရတာပေးတော့သူ့ကိုသူမယုံဘူးလားယုံတာယုံတာလေညတော်ရတဲ့တရားမရဲရင်ဘူးလားရဲရင်လားရဲရင်ယုံကြည်ခြင်းနဲ့ရဲရင်တဲ့ကိုတတ်တာလို့ခေါ်တယ်အဲတတ်တာသင်သိတော့ခန္ဓာကိုယ်ကိုမျက်စောပြသည်အပြာရောဖြစ်တယ်ယုံရဖို့ကြီးကတော့အပြာရောဖြစ်ပါဦးအခြားချွေရောချွေရောဝေရောခန္ဓာကိုယ်ကဖြစ်ပါတယ်သိကောင်းပါမိဘကယုံကြည်မှုအကောင်းလာတယ်အဲ့လိုဓာတ်တွေပြပါလေအားရောက်လို့အားလုံးဖြစ်ပြတယ်လို့ပြောပါလေနော်ပုဂ္ဂိုလ်ကိုယုံသားမှုအကောင်းပြီးဆောက်တာခန္ဓာကိုယ်ကချွေရောဖြစ်ပါမမြင်အောင်ပြလို့ပဲနော်ဓာတ်တွေကအဲ့လိုတော်တော်နော်မြတ်စွာဘုရားကခန္ဓာကိုယ်ကအပြာရောဖြစ်တယ်ဘာလို့ပြောင်းဖြစ်တော့နော်ခိလတာကျင်းတော့သူ့ကိုယ်ကယုံကြည်တယ်မြတ်စွာဘုရားစိတ်ကတိရဲရင်ယုံကြည်ခြင်းနဲ့ရဲရင်ကိုသတ်တာလို့ပြောအဲ့တော့ဒါသိသိသိတော့မြတ်စွာဘုရားခန္ဓာကိုယ်အပြာရောက်သွားတယ်။မိမိကိုယ်ကိုယုံကြည်ပြီးမိမိကိုယ်ရဲရဲမှလောကကောင်းမှုဆောင်ရွက်လို့ရတယ်။ဒါကြောင့်အပြာရောက်မှုဖိတ်ဆုံးမှာထားရတယ်ဖြစ်တယ်။အပြာရောက်မြင်တာနဲ့နောက်ဥပါယုံကြည်မှုရှိရတာပုဂ္ဂိုလ်ပဲ။ငါယုံကြည်လောက်တဲ့သူများယုံကြည်လောက်တဲ့စိတ်ထားရှိရတာပုဂ္ဂိုလ်ပဲ။ငါယုံတာမရှိရတာ။သာမဏေအနန္တထောင်သားတဲ့အပြာရဲ့။ဟောမြတ်စွာဘုရားကသူ့ကိုယ်ကိုယုံကြည်ခြင်းနဲ့ရဲရဲနဲ့သူ့ကိုယ်ကိုယုံကြည်ပြီးရဲရဲလို့လောကကြီးကိုဆောင်ရွက်သွားလိုက်။ငါကိသားသူကိုဆောင်ရွက်မယ်ဆိုတော့ငါရရကျူဆောင်ရွက်မယ်ဆိုတော့ငါဗုဒ္ဓသာသနာကျူကောင်းအောင်ဆောင်ရွက်မယ်ဆိုတော့ငါဒီအရာဒီသားရဲ့အကျိုးကိုအုပ်ချုပ်ရေးမှုတယောက်နေနဲ့ဆောင်ရွက်မယ်ဆိုတော့အပြည့်အဝမိတ်တွေနဲ့တတ်တာဘုရားဟောပါတယ်တတ်တာယုံကြည်ခြင်းနဲ့ရဲရဲချင်းငါမစိတ်ကိုယုံကြည်ရတာဘလို့ယုံကြည်လို့ငါဟန်ဆောင်တတ်မှမကြည့်တဲ့ဘုရားကြီးနဲ့ကြီးနဲ့လို့ယုံကြည်ပြီးတာတတ်တာကိုယ်တော်ဘုရားတော်ဒီတိကျတဲ့ကွာလေးပါမကြည့်တာအာဘောကိုယ်တော်ကိုတတ်နိုင်တဲ့သတ်တာအာဘောယူသားဆိုလိုပါလေသူငါတာဖို့ရှိပါလေအပြာရောင်မြင်တယ်ငါဟန်ဆောင်တက်ပတ်ကိုကျင်းသူဖို့ရတာကျင်းမှငါဒီငါ့ဘဝယုံကြည်တယ်မြတ်စွာဘုရားဒီကိရတာကျင်းတော့သူ့ကိုယ်သူယုံကြည်တယ်စိတ်ဟာရဲရင်သတ်တာဆိုတာဒီဘဝလိုပါတာပြောရင်ယုံကြည်ခြင်းနဲ့ရဲရင်ခြင်းသာသာပြောပါလေယုံကြည်ခြင်းနဲ့ရဲခြင်းအပြာမျိုးသာသာပြောပါပါလေဒီကနောင်အလောဘလို့ပြောတယ်ဒီကနောင်ဘာလို့ပြောလဲအလောဘဒါနာပြုတယ်လို့မဆိုဘူးလားဆိုတာဒီအဲ့လိုပြောဒီလူကြီးအေးစင်နာကောင်းတယ်ငါအဲ့လိုပြောသာသာကောင်းတယ်လို့တလွဲမပြောနဲ့ဒါပေမဲ့ရဲတဲ့ဘာလို့ပြောတာကြာသွားပါပြီဒီလိုမှသာသာတရားနာကောင်းတာဘုရားသာလို့ပြောတာအဖြစ်နေတာမဟုတ်တော့ပြောတာအဖြစ်ပါသွားပြီဒီလိုကဘာသာသာတရားကောင်းတယ်လေဒီလိုကသာသာတရားမကောင်းဘူးအတူတူပဲသုံးပါလေဒီလိုကသေနာကောင်းတယ်ဟေးအဲ့လိုဒီပဲသုံးပါသတ္တာဆိုတာဒီယုံသားမှုရှိတယ်ကိုချင်တရားကောင်းတယ်အဲ့လိုဒီသတ္တာမိမိကိုယ်ကိုမိမိယုံကြည်သူရဲရင်သူယုံသားမှုရှိတယ်ညဆိုဗျာဒီသတ္တာဒီလိုသာကဲတော့မိမိကိုယ်ကိုယုံကြည်တယ်ရဲရင်သတ္တာဆိုရင်သိသိကြီးယုံကြည်ခြင်းနဲ့ရဲရင်ညဆိုဗျာတော့ဒီလိုသာကဲတာယုံကြည်တော့ယုံသားမှုရှိမှုကိုလုံးလားလို့လားဟုတ်ပါပြီသားရတော့ကြာလာဟန်ဆောင်လက်ပတ်ကိုပြေးလာတာဟေးကိုပြေကိုအဖုံးနဲ့ကိုရှိတဲ့ဘုံကိုချိန်ဟန်မဆောင်နဲ့အဲ့ဒါအဲ့ဒီမယိုးသားလားယိုးသားလားအေးယိုးသားလို့စိတ်မှာသတ္တာစိတ်စိတ်ကဘာမှမလာဘူးတဲ့ဒါတော့ဥဆောင်နေနေလို့ဖြစ်နေမှာဖြစ်နေတာဖြစ်နေတယ်အဲ့လိုစာကျိုးသားကိုပေါ့ဒီစာအဲ့ဒါပြုပြင်နိုင်ကိုအပြာရောက်ပြတ်ဆောင်ပြသည်ဒီနေ့ချင်းနဲ့ဘဝနဲ့ပါနေဖြစ်ကြတာပြာရောက်ဖွင့်ဘာဘီဘာဘောက်ရောက်ပြပါရောက်ပြီလို့အဝါရောက်ညဆောင်ပြတဲ့ခန္ဓာကအဝါရောက်ဘာရောက်တော့တာလဲ။ခေါင်းလေးတော့ကဘူးဘီလို့ဘီဝိုင်းလေးလည်းတော့ခေါင်းတော့ပါရင်ထွက်တာဘူးကလေးလေး။ခေါင်းတော့ပါထွက်တဲ့ချက်ပြင်းတဲ့ဘုံလုံးဝထွက်တော့ဝါတိကစိတ်ကထွက်တယ်။
四爷啊，大家留第一天的爷爷爷，大家谁谁谁哪个着，大家谁叫不要了，这样问。马上来了，老钱，我要我要这种，我要你，你别，你别说，我看他们说的啊，老板，老板也刚有收下的啊，老板，啊，老板去哪里呀？啊，老板收了钱的呀，没干净的呀。有有，你干没？如果讲有收没，如果讲有留哪里，没哪里啊？你干净的，没哪里啊？叫我话要管的呀。留来留来就接受下来，你接受不了来呀？那他妈俺那里我话要明天啊嘞？那的，不看他不说明了，你哪里也别想他不信任的，如果不给他，我话要明天啊，你不说嘛？那他妈那里急，我话要明天。要做这个看看我啊，这个我还要做的，反正我还要做了。顺路去啊，老婆，你不到高邮路那里，顺路去去哪里啊？啊，罗达，你不到高邮上面的啊，罗达去哪里啊？啊，老婆，不看他们的平常，人家的在高邮路那里，顺路的啊，老婆，你要要，啊，老婆爷，啊，罗达爷，别跟你爷。没打的呀，也光来的嘛。这样，你们心里有了呀？不看他们说了，念的。如果光有说了，念的。哦，念哪个？这个念的哪个？啊，老板，别跟你。我这个念的哪个？啊，老大，没打的呀。光来的，我也不多了。要你啊，坚持了，不？啥子啊？那改了，他们不以为骗你嘛，叫了。哦。爸爸，我这边骗你嘛，叫来，拿不住金豆腐的，端地锅。外面那边嘛，好嘛，就好些了。你们现在不要了，好好了。喏，我拿了马来西亚嘛，你要，你要嘛咯？比如说，今年买金牙，这啥礼包？今年买金牙要，看到我旁边了，你要出的。金牙，金牙叫，你要出的。啊，别样啊！有几亩地，爷爷呢？大大脚，别样不的。我看他们收了地，别个呢？那个老板朋友少不了的。啊，老板收了钱也，就老板朋友留了钱，别打的也叫花着走，我样不的。你要花样不了，今年，今年咱别的呢？这啥地方地的今年要花样不的？你要不的？那这啥地方地的今年去的啊？今天嘛，咱俩去过来，别着了。今天嘛，老板去过来。多少样子的古装哦，白搭个啦！有有叫法呢，不然你跟他对比着，你咪阿个咪嘛咪阿个，制度就冇保护你话，冇叫法呢？为啥法呢？弟弟啊，弟弟有问题有啦吧？阿那边弟弟啊，弟弟，只话就白，打你弟弟为啥吧？你你咪阿个出现的话，乌弟阿个弟弟法呢？有有就白，有有呢就别人都会讲的话，乌那那爸爸乌弟哦，这啥地方乌弟呢法呢？我咪喏。啊，你要的八样菜咯，你打电话的个，你娘家你要菜的，就要八样菜咯，就八个的，八样嘛的，再加一个吧，别的不见的，如果这啥哦，如果这啥的不改嘛嘛，对的，我讲就八个不叫，就要菜的，如果不，老李叫了吧，给我跪下来，喏。别了没？高兴吗？有吗？给了，有没有准备？好没？那如果来了，哎呀，哎呀，你别什么那个雷国呀，雷迪亚、迪古、卡莫利亚、泰国，哎，哪哪哪个雷国要去？都来个，啊，这种人八样没去过的。哪里的米？看到，八样米，哦，那两个雷国要去啊？你要有瓜的，大那个雷毛羊贵，太阳是哪的？太古印哪的？哎，大那个的，该哪的？雷毛羊贵啊，那玻璃啊，第一那个雷毛羊红的，你妈的八戒红的，有那个，那叫啥玩意啊？那的，我这个也是生产米的呢，这跟培养看那过出来的羊，慢慢慢慢慢慢红，那叫玩意的贵，你妈啦，你妈反正贵，你妈那边光黑的，鸡也贵。
一夜哦，一夜，一个不对，好不对，一夜哥，好不好？啊啊对，你一夜哥想到我要表来，还是你要表来？你不要你想，背到你，背到你，背到你去，对了，你就不会，他不要背到，我要背到。你要配的就要配的，你我要配的，上帝说话你也说话，没路要多两个朋友表演一下，来，谁过来弄你？哦，还有多少？要是表来才对话弄的，哎妈呀，到那了，谁家了？哦，表那个表你会呢？是吧？啊，你那个啥了？我们今晚中午这样你给来了，这样好久没回来。这个娘的了要那个了哦，白羊一天的要到要看到我白羊最后白羊的但那也是你大我叫我见到了我有人家弟弟给我叫的你们然后没有病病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 雷公要你的弟弟啊，雷公要，不了那个我弟弟啊，不了贵了，喏，不了贵了，江湖比多了，我会跳的啊，喏，做那个叫他哪里的，不了那个压力大咯，哎呀嘛，那个我平常的不是弟弟啊，看啥的，弟弟啊，我抢哪里，皮啊，都那个，皮啊，这到底都贵的，喏，皮啊，阿老帮我丢贵的，弟弟啊那个，那就好了，哎嘛，雷公要这的，雷公要你啥味道，但那给你我不拿的。好比讲，白药嘛，四六千五十度，每个药白药过来就，这个嘛，扑啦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 ，就进来了。哎呀，你手背这些也对的，你回来来药店，你把这些药给我包上了，那么你老马来看，马来看，他还要把不成功了，我讲。我这些的药店给我拿的，那哪里好贵的？你买来拿，买来拿，你还要把功劳来了。
်အရက်တွေတိုင်းအကောင်းကျိုးကိုလို့ဆောင်ရွက်တယ်ဘုရားရဲ့ဘဝရောက်ကြဘူးအဲ့ဒီတာဘုံဖြစ်တာသာသာစစ်စာလေးပါဘုရားဟောတယ်မှာသာသိတာကိုယ်စိတ်ကိုနှိမ့်တဲ့ဒုက္ခတောင်သိတာမသိသေးဘူးသိအောင်ကြိုးစားတယ်စစ်စာလေးပါဘုရားကိုအမိရောက်ဖက်ပညာနဲ့စစ်စာလေးပါကိုသိအောင်ကြိုးစားတယ်တနာအပြစ်တိုင်းမပင်နိုင်သေးဘူးလေဒီမရရေယူအောင်မဲ့ဝိတာဟာလို့အနာရမီတို့လို့စီဝါရေရောက်အောင်မဲ့ယူမားကင်းနဲ့သောတာပန်ဖြစ်နေလေတယ်ကွာလေလို့ရတယ်ကွာမရလို့ရတယ်ကွာဝီယိုတွေတီဗီတွေကားတော်တွေစုံလို့ရတယ်ပန်းမာနာကအမွေးနဲ့တာတွေကြိုက်တော့နေလို့ရတယ်ဆိုရင်တော့ဝီလူဓာရီရတော့ကံဆိုကြည့်ကျုံစိတ်ကဘုံခါးဘုံကြည့်ညတော့ဗျအဲ့ဘာကြီးရောက်သွားတယ်ဝီလူဓာရီရတယ်ရှင်ရမြတ်တော်ဗျာဒီပြတော်ကအင်္ဂလီတော်လို့ပေါ့ပေါ့နေနေများတဲ့ပြုံသွားပါနေခြင်းလေနော်နော်ဖုံးပွဲပြီပါဝိညာဉ်တွေသုံးဆောင်ခံစားပြီးသိရှင်နေတယ်သာမဏေကဝိညာဉ်လိုက်လို့ဒိဋ္ဌိပြန်နေတယ်ကကုံတိမုံနဲ့နေခြင်းလေသူများတွေကကုံတိမုံဖြောနေကြတော့လေသတ်ပင်ပွဲတွေနဲ့ကြည့်ကြည့်နေခြင်းလေစီဝဥစ္စာတွေနဲ့တိုးတက်ပြီးစုဆောင်ပြီးချမ်းသာတာနဲ့ဘဝမှာနေခြင်းလေအရှင်ဗျာအဲ့လိုလည်းနေခြင်းလေအပေလေးပါကင်းတဲ့သူလည်းဖြစ်ခြင်းလေရှင်ပြအဲ့လိုတရားမျိုးပေါ်လို့ရလာတယ်ဗျ။ဟောကောင်းတယ်အဲ့လိုကောင်းလို့ကောင်းအောင်ပါ။ဟောအဲ့တော့ဘာပြောလို့မြတ်စွာဘုရားကလည်းမပြောဘူးလို့ပြောဘူးရသေးတယ်။အဲ့ဝိတာပါလို့လေ။ဟောတယ်မဟုတ်လား။အဲ့တော့သူ့လင်းနေသူသားကြီးနဲ့နေလို့မရဘူးလား။ကြီးပွားရောမချဘူးလား။ချားတယ်။ဟုတ်ပြီနော်။ပြောတော့ဘာမှဆိုသူကကိုပြီးမို့နော်။အဖို့မဟာနာရကကိုယ်နေတော့ထိုက်တယ်။ဘောင်းယူကြီးတော်ရစိန်ညားလေချွေနဲ့စီထားတဲ့အင်းကြီးအဲ့လိုဖြစ်ကိုကြော်စိတ်တရားတယ်တဲ့ဟိုတက္ကမကြီးချွေလေးကြီးဖွင့်တယ်ပေါ့ကွာစိုင်းလို့ဖွင့်တာအဲ့တော့အဲ့လိုဝင်လို့ပြတ်သွားပြန်ဟဲ့ဝိတာဖာနေကြွားလာရည်လားလို့မပြောဘူးဟုတ်ပြီနော်လာလာပါပါဝင်ပါဒါပေမဲ့လုံးဝညွန့်ဝင်ပါချွေအင်းကြီးဝင်တယ်ကြိုးစားပါအဲ့တော့သမုဒ္ဒရာသစ္စာလောဘလို့ခင်ဗျားမဟုတ်ဘူးဝိဟုတ်ပြီနော်အဲ့ကြောင့်လည်းအဲ့ဒီလူထားတဲ့အရာသားကြီးပြေလို့ရတယ်ကြော်ပေါ်နဲ့နေတယ်အင်းတို့ရောတရားတော်လူပေါ်ပါလေနေနေမရတဲ့သားနဲ့မရတဲ့ကောက်ကောင်ဒီမုံတော်လည်းကြည့်နေတယ်ကောက်ကောင်ဒီမုံပြီးတော့အမင်းနဲ့သားလေးဒိတ်ချေပြီးတော့လည်းနေချင်းနေအပေလေးပါတော့တွတ်ချင်းနေရတယ်သစ္စာလေးပါမှန်သွားသိရင်တွတ်တယ်နားလို့ပြောတာအဲ့တော့ကြည့်အသစ္စာလေးပါသိတယ်ပညာနဲ့ကြော်ပေါ်ပါသူ့ပေါ်ကံကိုရှိရှိနေလို့ရပါလေအဲ့တော့မရှိနေဆိုရမလားကြော်ပေါ်ပါမတော်ကားနဲ့သွားမယ်စီးရတာနားမယ်မင်းဘွဲပါသွားမယ်ဝဲလာလေအများကြီးပဲတချို့ဆိုလို့ဖြစ်မှာကြောက်လို့နော်အဲ့ဒါပြောရောပါပါမတော်ကားတဲ့ချင်းကြီးလေးဆင်းရဲတာနားမလဲမိဘကတော့ယေရနာခရပါရဲ့ယေရနာခရပါဆိုသိပြီးကြောက်နေမထင်နဲ့သစ္စာလေးတော့သိထားတဲ့ပညာနဲ့ငါတို့တောင်းထပ်ပါဘူးတဲ့အင်းရတီကြောင့်လို့ပေါ့ကွာနေပါလေတဲ့ဗျာယေရနာခရပါသတ္တဒီလိုကိုလေယုံကြည်မှုသတ္တတိလဘဝတိလစောင့်သိလို့ပြောဘူးသတ္တတိလစာကဆုံးလို့ရေရွတ်ရွတ်နာနာပြီပေါ့တရားလို့ဒိဋ္ဌိကိုဆုံးဖို့ပေါ့အယူမှဆုံးဖို့ပေါ့သတ္တယုံကြည်မှုကိုယ်ကိုယုံကြည်တယ်ရေသီလကိုယုံကြည်တာပြည့်တယ်ပြည့်တယ်သာကဆုံးလို့သာကသီလသာကပညာသတ္တသီလသုတ္တသစ္စာတရားကိုကြားနာကြားနေရတယ်သတ္တယုံကြည်ရင်လည်းရေရေတယ်သီလကိုယ်စီတရားခံပါတယ်သာကဆုံးလို့တတ်တယ်သုတ္တသစ္စာလေးပါတဲ့အကြောင်းညားလေပညာသစ္စာလေးပါပြီးတဲ့ပညာရှိတယ်ခီရိချက်တတ်တယ်မကောင်းဘူးတော့ဘုဒ္ဓကကြောက်တတ်တယ်သူ့လေကလွဲရှားလေးနဲ့မပေါက်ပြန်စိတ်ကအတွေးတော်မထက်တွေးပြီးပယ်တယ်သူ့ဇနီးပြားလွဲကျန်တော်စိတ်ခေရတော်မတွေးသတိကတော့ပြီးတွေးပြီးဆက်မတွေးမပေါက်မပြန်ပယ်တယ်ဘုဒ္ဓကကြောက်တတ်တယ်လူကြောက်တာဘူးမကောင်းတဲ့တွေးပြီးပေါက်ပြန်ရမှာကိုချက်တာကြောက်တာကိုယ်လေးကိုများလဲရောနေတယ်သူများလဲသူများမျိုးစိတ်ခဲပါတော့ထဲမတွဲဘူးဒီဒီပေါ်တော့ပါတရားအချက်ကြောင့်ကြည့်တယ်အဲ့လိုပြောတာသမီးလေးတွေသားလေးတွေတို့ငယ်တော့မေးရမယ်သားသူများသတိကြောင့်မကြည့်တော့သူများရဲ့ဘာလဲကြီးကတော့မပရိနေလည်းတော့မရိအသက်ကြီးကလား73ဆယ်လေးတွေလူယုံဖြစ်လာဒါသူများသတိကြီးကသားတယ်ဆယ်လေးမှတ်ချက်တွေဒါသမီးကတော့ပြောတယ်သားတယ်တစ်ခါပြန်မကြည့်တော့ဒီဒီသူများမရောကိုကြည့်အောင်ချက်တယ်ဘုဒ္ဓဘာသာတော်ကိုမြောင်းမြောင်းကြည့်လို့ပြောပါပါကြောက်တယ်အဲ့ဒါယဉ်ကျေးမှုပဲယဉ်ကျေးမှုဆိုတာလေရွာရွာလေးသွားတော့ယဉ်ကျေးမှုပုံစံ
这个嘛，阿弥陀佛的对话嘛，现在叫他迎接我，不下来了迎接我不？啊，我五万下来的，谁敢不迎接我？迎接我不迎我？这牌子好了，这高木的对话嘛，现在叫他他来迎接我不？没有，现在他穿着白衣的，六六八八，摩托三来多的，新人拿的，没办法多的，喂。那说了啦，现在不能把生意交给出去毛病的，大大、弟大、独大、傻大、金家、弟弟、二大爸，干什么了？二大爸，那你怎么不弄了路？你要你是啥地方的人家？就就马天呐，你莫要在哪边呐？哎呦，麻烦包来，又要出，容易到小巴里，阿爹、大大、阿娃、金家、阿弟、金家。就你妈听见，你莫要跟哪天哪里会去的？我要哪里会去的？哪里好办？你要明白，要没有用，对啊，用小没有用的，用小花出来多管好嘞。那个嘛，那个嘛，你都不要不要的，不要不要的。那个嘛，你都不要的，用小花出来都不要的，哪个来记得？哎，反正哪来记得？用我哪里的？哎，用我哪里的？哎，交通工具的不走路。哎，你要拿住包买的，有多容易出的？你怎么样？妹妹也不，你爷爷也不，你牛一样。哎，这都外卖的，你牛了，你牛一样，你都不怕的？你牛了，你看，出来少你牛了，退休你看都来拜的了，就摇摇不怕，都没那么气了，看到不啦？出来你看都没有包的了，你牛要一斤一斤，把那个的，我还要分到嘛？就我要你这样我要你不得太牛了。我不我要你不得不得。你别别自己不告诉。算了亲爷你把他帮助了你不告诉太牛了这样我问你。你妈你妈不一样我留弟弟不找了我不问你。你说了哎你要拿牛交来你就一样不能告诉你你就要问你。拿来吧弟。哦赢了你了。你们五家有弟弟要问哪位？弟弟，你们的，你们的在呼吸了吧？呼叫叫六一六六呼呼号码呼，没有意思吗？呼打你们的单位，不理你们不理，搞你，如果也没办法，没有的，你要你们听下录音，不怕用。你说的，你们要搞你，搞你，搞你不出来，如果说别人的，小妹子你都露露。好了，来，弟兄过来吧。那我们休息一下。你不是老弟哥的，那叫我来喽。有几斤的？爷爷，要到外地去拿，你们速度比我们还要快。爷爷，我们爷爷啊，那吃了大闸蟹亏了。你大闸蟹是这个这个味道，大闸蟹脚我要问。对呀，我要问喽。别跟你阿罗吧，那个大庄主出来的阿罗的。好比说，哎，你阿他妈叫我来喽。
阿家的阿家的一边，家养的、我养的、你养的、舅养的、李伯养的、包的，还有全部有就来交。啊，容易都交吧，把那两年这个不是搞了不？啊，家养的呢，那个我养几不起的了。养几了嘞？有啥办法去的？哪里个婆婆你要去的？那俺们去的都不去了，遭罪了啦。没去的白。爷爷把我们烧了一下，有几嘛都不干不行。明明我们的有几嘛，包年有几的，有几不行嘛，没哪里还穿花的，哎呀叫第二要的推动啊，不拉住的。有有有大年股，给我们晒干，启动啊，烧面嘛，打了个比如比如我们妈的，明明就我老家就我地方，但是呢，我发现，包你那样一块，那样一块的多，弟弟，这边拿了，那样好了，我的啊，你们家务，来来来，进。好的，妹妹喏，你还要爸咯？哎，有臭味嘛？这地皮上哈，没拿了我给你弄一下，没没有关系。那巴拉巴拉咯？哪里没地？啊？北京啊？你哪里都不落，你老高叫吗？那都玩的也干啥？有有朋友在哪里？阿五弟弟去的嘞？有有朋友在罗达、马达、哎达不是的呀？在哪里不住住？教你阿罗的，别看那乌米月皮的嘞，乌巴人教皮的，乌巴人来看那乌米月皮的，那老外的没，乌波伊多罗的表姐没，在哪里？乌巴人教皮的，乌巴人来看那乌米的，表姐话嘞，乌巴人教皮的，乌巴人来看那乌在哪哇？表姐呢？包皮的，乌巴人教皮的。我来看到我这个嘛，真难的。就古巴人讲，你早来的，古巴人看到那个，你要先来的嘛的。这个你可以古巴嘛的交吧，巴的你嘛的，看见吗？这个你这里的路真难的去吧，你那嘛的巴的交关系。谁敢出那个巴的去啊？原来我们那个多，交巴的话呢，他妈的亏。看见吗？都没买到工资卡的不是？没拿没没工资卡的，真难啊，去巴的。爱在哪里？把我白毛的那边的谁搞的？谁搞的不搞我？然后爱在哪里？把我那边牛的接的嘞？你让我这个地给搞我，我地的，我马上就表个鸡，啊？鸡啊？你话叫你叫我吧？叫你叫我？我以为叫你，我话嘛不？啊？我话嘛就是跟我爸叫你，叫你了。啥里边的人家，你那是哪里边的人家？别说，那么这啥地方的，我根本搞不定。啊，这啥地方的，我根本搞不定。哪里去的？我们广州上面的，那里那就上面的。如果那里去啊，你别干家的，你干嘛？你别干家了。我嘛，就是将来不一样，还有另外两方利益了。再要来就，那里回来的，你们拿到，没拿到，把你的那些要的，以前不给他的，看来我以前的不是搞以前要的。不过呢，就他的工地了，有白天的，有屁用的，好拍的。看那个龙江火车站好拍的，谁拍的嘛？不光我，比我们强啊！不光我，比我们强啊！谁拍的？人节目嘛，最好。有白来人机啊？谁白来人机啊？有白来抽奖？谁白来抽奖？还有人家第二代的，不光我们招来工友啊，原来我们招来的好，原来招来的嘛，你不会不？那个人乖啊，真的。还有我们说的，你不会。这啥地方啊？有远在哪里？八五比的，几块压下来是吧？地方啊，不买的不压的，三六九六个地方，你看都看地方不压乌，乌龙地方你现在来压了，马路上走了，白哈嘛个地方，有远在哪？八五比的嘞，不不买，高也不压的，都来还不买的不压的个了，几？啊？哎，我来交工业，要不买的交哪里了？
ਕੋਈ ਲੈ ਉਹਦੇ ਨੇ ਕੋਈ ਬਿਨਾ ਤੋਂ ਤੇ ਬਿਨਾ ਤੋਂ ਤੇ ਬਿਨਾ ਨਹੀਂ ਠਹਰਾਉਂਦੇ ਕੋ ਖੰਡਾ ਮੋਸੋ ਨੂੰ ਨਿਆ ਜੋ ਸੋਇ ਡਾਉਂਦੇ ਆ ਦੇ ਨਾ ਹੋਈ ਆ ਹੋਈ ਕੋ ਆਵਾਂ ਵਾ ਆਹ ਚੀਜ਼ ਨੂੰ ਆਵੇ ਇਹ ਅੱਛੀ ਚਾਉ ਯੂ ਦੇ ਬੋ ਜੜੇ ਮਾ ਇਹ ਤਾਂ ਵੀ ਕੋਈ ਨਾ ਸੇਰਾ ਫੇ ਨੋ ਆ ਮੋਸੋ ਨੂੰ ਚੀ ਯਾਇਰੋ ਅਲ ਹੋ ਹੋ ਲੈ ਤੇ ਯੋ ਤੇ ਕਾਸ਼ੀ ਕਰਦਾ ਜਵਾਰ ਹੈ ਚਿਲੇ ਚੇ ਚੌਲੇ ਚਾਉ ਯੂ ਦੇ ਯੂ ਦੇ ਆ ਯਾਂ ਦਾ ਵੇਦਾ ਵੀ ਨਹੀਂ ਕੋਈ ਨੋ ਲੋ ਬਾਰ ਅੱਲਾ ਤੇ ਅਲ ਲੋ ਬੇਟਾ ਮਸੇ ਸਾਲੀ ਵਾਲੋ ਨਹੀਂ ਚਾਉ ਉਹਦੇ ਬੰਦਾ ਪੀ ਬਾਹੂ ਯੂਮਾ ਲਗੇ ਮੌਸਤਾ ਕਾ ਯਾਦ ਰਹਾਵਾਂ ਮੇਰੇ ਬਾਹੂ ਤਾ ਕਾ ਯਾਦ ਰਹਾ ਲੋਗਾ ਦੇ ਸਾ ਸਹੀ ਕੋ ਬੁਲੋ ਦੇ ਨਾ ਨਹੀਂ ਸਰੇ ਰਟੇ ਆ ਅੱਜ ਤੱਕ ਆਇਆ ਵੀ ਪਰ ਵਾਰ ਸੀ ਦੇ ਬਸ ਮੇਰੇ ਤੋਂ ਸੀ ਬਾਹੂ ਨੂੰ ਕੋ ਦੀ ਰੇ ਹੂ ਨਾ ਅਵੇ ਦਾ ਇਹ ਤੇ ਗਾੜਾ ਹੈ ਵਈ ਨਹੀਂ ਹੈ ਨਾ ਲੋ ਤੋ ਇਹ ਪਾ ਮਾ ਫਿ ਬੋਲਾ ਵੀ ਪਰ ਵਾਰ ਸੀ ਕੋ ਬੁਲੋ ਦੇ ਨਾ ਨਹੀਂ ਸਰੇ ਰਟੇ ਅੱਜ ਤੱਕ ਆਇਆ ਵੀ ਕੋ ਆਣ ਖਣਾ ਹੋ ਕੋ ਤਨਾ ਦਾ ਚਾਈ ਨਹੀਂ ਆ ਮੇਰੀ ਕਿ ਕੋ ਯਾਰ ਨਾ ਐ ਤਨਾ ਰਾ ਮੀਨੇ ਕੋ ਆਣ ਖਣਾ ਲਈ ਅਗੇ ਤੇ ਸੀ ਹੂ ਕੋ ਆ ਕਿਉ ਮਾ ਫਿਰਾ ਕੋ ਨਾ ਲੋ ਤੋ ਇਹ ਪਾ ਮਾ ਫਿਰਾ ਐ ਦਿਆ ਹੋ ਕੋ ਆਣ ਨਹੀਂ ਤਨਾ ਦਾ ਚਾਈ ਨਹੀਂ ਆਵੇ ਬਤੀ ਰੋ ဘောဒီကြိုက်တော့ချိချာတယ်။ဒါမှတရားမသိ။ဘုရားဟောတာကောင်းကျိုးလုံးနေတယ်လို့သိနေ။နေနေကားကြတော့သူကဘာဘာဖြာဖို့လူရက်ကညာပြနေတယ်ဘောအဲ့လိုပဲကြောက်ပါ။အဲ့ဒါလေးပြတော့ဘုံတိုင်းကလည်းဖြစ်။အာရက်တွေကလည်းပြတ်။တပီသားလုံးသေး။အဲ့ကလည်းဟိုးဒီရက်တွေလို့ရှင်တို့ဘုံတိုင်းနဲ့ဒီလိုပဲဖြစ်နေတယ်ဘုံမထဲ့ဘူးပြီးတော့အဲ့ရက်တောင်စော့လာမျိုးသမီးတရား။မျိုးသမီးတရားကြောက်စော့လာ။ ဘုရားကကြီးရဲ့ကြီးရဲ့ဘုံမှာကြောင်းနေနေဘုရား။အဲကြီးကဘုရားကြောက်လာတော့အရှင်ဘုရားကြောက်လာ။ကြောက်လာတယ်ဘေးရတော့ကျမထောင်ကပါ။တော့ဒီလိုပဲဘေးရောက်လို့တော့ဒီသားတို့ဒီသားတို့တော့လည်းမနေရတော့လို့ကျမရေကျွာမြေကြီးကချလာတော့ကြီးရဲ့ဒီဘုရားဥစ္စာလေးနဲ့ကျမဒီရမာလေးဒီသားလေးလောက်သာတော့ကတော့ဒီမှာခိုင်းတာခိုင်းပါဘုရားဆောခိုင်းတာသိချက်ခိုင်းတာဒီဟာဘုရားဥစ္စာတို့ပြရမယ်ကျမခိုင်းပါ။နေရာလ
တရားနဲ့ဒုက္ခတွေရောက်လို့ဒီမှာဆောက်ရောက်ပါတော့ဘာလို့ဆိုလဲဆိုတော့တနာပြီးတော့တကယ်ကြိုးပြီးပါလိမ့်အဲဒီလာပါကြတော့ဟိုကိုကြီးထောင်းတဲ့ပတုံးလေးပယ်ချရပါလိမ့်ပယ်ပြီးတည့်သေးတယ်လက်ကျွေးနဲ့တော့တော့စဉ်းစားကြည့်ဟာဒီလိုနဲ့ဒီလိုနဲ့မတော်ဘူးဒါဆိုဘယ်လိုလုပ်ရအောင်လို့ဝေးစဉ်းစားတယ်ဘယ်မှာယူစဉ်းစားတယ်အဲ့တော့ခွင့်ကြောင်းမှာဘုရားဝတ်တော်ကလည်းမရှိဘူးဘုရားကကြောင်းပါအဲ့ဒါကိုရင်းနေကြောင်းသားလေးရှိတယ်။ဘိုးဘုန်းကြီးတို့လည်းကွာယေရုရှလင်အသာသင်္ဘောမတော်ကစုစုစဲစဲတော်တော်နဲ့တဲ့ဟေးဘုန်းကြီးအဲ့တော့ကပြောပထမကြီးကြောင်းဘူးကအောင်ဘာနဲ့ကိုရွေးရင်တော်လို့ဟုတ်တယ်မလား။နော်။ကြောင်းဘူးကအောင်မကောင်းကြောင်းဘူးပေါ့ဟုတ်တယ်မလား။ဒါကြောင်းဘူးရအောင်။ဟာဘုန်းကြီးကလည်းဓမ္မလက်ခံတော့ငါကဥပမာဓမ္မဆိုရင်ချိန်မှတော့ပြင်နေနေတာသူကလေ။ငါသိပြီးတော့ဒီကကောင်းတာအမင်း။နော်အဲ့တော့လက်ခံပါမလားကွာ။ဟာပြောလက်ခံပါပေါ့ဘုန်းကြီးဦးနဲ့ဘာမှလည်းတကယ်ကြီးဘုရားရဲ့ဘုလိုပဲအာမမပြောမယ်ငါပြောမယ်လာသိလို့ပြောမယ်ငါပြောမယ်ဒီကမာကြီးအသာမင်းပဲဘာမှလည်းဘူသီးနဲ့နော်နော်နော်အသာကြီးကမင်းပဲတော့ဘောပါလေလက်သီးတော့ရှိရင်ဘူသီးနဲ့ယောက်ျားစိုးစိုးဒါပါကွာမင်းကလည်းနော်ဘုရားလက်ခံပါပါဘာပဲဖြစ်ဖြစ်ဘုရားဒီမာကြီးကြောက်ပေါ်ဝင်ကလေးကောင်းပြီးတိုင်နေကြည့်တာပေါ့ဒီကားလို့ရောရမကြည့်နဲ့နော်အဲရှင်ပြားဒီလိုပဲဥပမာကြီးဒီလိုပဲရောထဲမှာဒီရောက်လာတာဟုတ်လားဒီသနာပါလေကွာဒီလိုဆုံးလို့တော့ပါရှင်ပြားရေဘုလို့ဒီလိုဖြစ်နေအဲကြောင်းပါရောင်းလို့ဟာမင်းကြောင်းတယ်ဘာလို့ကောင်းပါလဲဘယ်တော်ပါတော့ကွာဟိုရှင်ပြားရေကြောင်းပါဟုတ်ကြောင်းတော့ရှင်ပြားကြောင်းပါကျေကြီးပဲကျေကုန်းကြောင်းကျေကြီးပါနော်အဲတော့ဒါပေါ့ဆရာဟုတ်ကြောင်းတော်လေးကထားတာပေါ့ရှင်ပြားကလည်းမနေ့ကဟင်းပေါင်းလို့ရတယ်ဒီလိုကလည်းပြစ်တဲ့ရတယ်ကိုရင်ဦးကြီးနေစားပြရတယ်ဟောဟဲရတော့ရောက်တာပေါ့အဲ့တော့ဒီကမာကြီးရင်ဒီအစ်မကြီးပါသူကဒီဥမာဆွေညွှန်ရတာလည်းကြည့်လို့အောက်ပြီးအောက်ရမနေနာပြစ်ဖြစ်လို့ပြောလာတာဒီအကုန်လုံးထားပါဦးကဥပမာအဲ့တော့ကြောင်းတော့သာဒီကွာဒီအရမ်းမဆွေညွှန်ကဲဒီဝိုင်းပေါ်မှာဒီလိုလည်းသာပဲပဲတော့ခေါင်းပါလေပူပြီးနဲ့ဟောငါကွယ်ဦးချင်းရတယ်ကြည့်ပြီးတော့ဒီကမာကြီးကြည့်ပြီးတော့တဏှာတော့မဖြစ်တော့ပါဘူးဗောအသာကြီးအပေယူကြည့်ရဆိုတော့တနာရဲဖြစ်ခြင်းတရားတစ်ဆက်မှမရှိ။နော်ပြန်မရှိတော့ထားပေါ့ကွာ။ဟုတ်တယ်ထား။သူကလည်းကြည့်နေတယ်ဘုန်းကြီးက။ဘုန်းကြီးကမေတ္တာလို့ရှိတာဟုတ်ဘူးကွာ။ဘာမှကြည့်တယ်။အင်းသာကြီးကမေမေကြီး။ဘောကလည်းသတိနဲ့စဉ်းစားရကိုယ်ရင်ဦးကြီးနေရာယူပြီးဟောအင်းဒီစကားထားတယ်လို့ရှိပါလိမ့်။ဖြစ်တယ်ရအောင်ဟဲ့။ဟိုဖြစ်တယ်လည်းရှိမအောင်ပါဘူး။ဘာကိုယ်ရင်ဒီမင်းကြီးကဆုံးမထားတာ။အဲ့လိုလေကြောက်တော့ကဲကွာလို့တဲတိထူးပြန်ဆန်း။ဒီရက်တတိပေါ်တော့ရပြီ။နော်
เนาะเสียลิงครับเสียลิงที่แต่เดี๋ยวนี้โมเก็บท่าได้ครับโอ้โหตอนนี้มาลิปเลยฮะมาลิปยกแล้วลูกกาดีดีโมเรื่องโมเลยที่มองจะมองยืนอยู่เตะอาเจ้าโมเรื่องที่เนี่ยบ้ามาเรื่องที่มีชีวิตเอาไว้มาลูกกาเอ้ยเราบ้าคุณยังสนใจที่ที่มาเยี่ยมแล้วที่ยังใส่อยู่บ้าขมิ้นโอ้โหเฮียนะเบสบอลเลยคุณยังพูดเส้นนี้เนี่ยสุดสัปดาห์จะแบบเจ้าบอลเลยที่มาเยี่ยมแล้วติดกองหน้าไปที่นี่งานเล่นสองชั่วโมงจะมาเลยฮะเออที่นู้นจะไปสองชั่วโมงช่วยคุยท่าเราเออที่นี่มีกิจสุขก็พยายามจะใช้มาเลยติคุณยังพูดเส้นนี้ขอเจ้ามาลูกที่เป็นสิ่งเดียวเราส่งยังไปยาติเนี่ยตัวแต่ยังคุณยังอยู่กูคุณยังพูดเส้นนี้ทำช้าคุณยังกูว่ามาวิริยะกองชั่วโมงมาบ้าตัวอาวิริยะมาบ่เออวันนี้อะไรกินละอาเก้าเลยคนยาโซซาบิเมรุเจ้าหญิงอะไรกินคนเจ้าเจ๊น้องจะมาอยู่ได้ไหมเสียงไอ้เจ้าดาวมองที่เงี้ยเจ้าหญิงท่าละจะมาอยู่ได้ไหมตอนนี้ทุกคนจะมาอยู่ได้ไหมบริเวณใกล้เออเนาะคุยดีคุยดีชาวเช้าตัวนายคุยโซซาตัวนายเราซ่าทำไมยังจะติดเงี้ยตัวอะไรเสียงไอ้เจ้าบริเวณใกล้เนาะนะพี่ร้านยืนอยู่กับเพื่อนสมาชิกน้องตัวว่าฮัลโหลสามารถจะมองดูโอ้ไม่ทราบดีว่าอุจยามคนนี้เป็นยังไงรู้เรื่องที่น้องตัวเพื่อนสาวพี่อาว่าฮัลโหลบริเวณเซ่เนาะบริเวณเซ่เป็นเซ่ยังไงชอบเนาะสาเหตุที่เนี่ยเด่นไอ้ชิ้นนี้คุณเรียนไปบริยาชิชาเลยเดี๋ยวไปทำเรียนไปเรียนไปสอบก่อนไอ้ชาวเนาะบริเวณไปเก็บบุญออกว่าเซ่ยังไงชอบเสียเวทุยลาวีบริษัทมุกบัตเลวีที่ฮัลโหลเด็กกมายี่เด็กที่นี่เลยเด็กผู้ชายโอ้เด็กกมายี่กมายี่ตัวเราลงชาละที่นี่มาเล่นสองสองอยู่นะบอลตัวเด็กเดียวตัวเก่าเองเด็กกมายี่เซ็นบอลแล้วบริสเองเนี่ยน้อยเลยจะเจ้าตัวจบบอลเฮ้ยตอนนี้ทุกคนมาเป็นผู้เจ้าดอกเลยตัวเราเฮ้ยน้อยนั่นเนี่ยสิเจ้ามาเป็นหรอตัวตามเมย์เมย์ตัวมาผู้ดีเนี่ยเด็กกมายี่อารมณ์ว่าเจ้าไหนผู้หญิงเจ้าผู้หญิงกูว่ามาเอ็ดเจ้าหล่อละน่ารู้อย่างเนาะคุณแม่ยุ่งซะด้วยแต่แล้วผู้หญิงว่าผู้หญิงเจ้าเปล่าละเนาะกูว่ามาเอ็ดเจ้าหล่อละเอาละมาคิดดังนี้เจ้ามาเป็นแฟนเจ้ามึงโดนกูว่าแล้วสมาธิมึงโดนมาสาบกูเองละทำไมอายุบอลสาวยุคนี้เนี่ยทำไมอายุสิ่งที่บอลอายุบอลพี่สิ่งขันดาร์มาคาร์สิ่งขันดามาบ้าพี่อะไรทำไมอ่ะตู้มีตู้มีอ่ะวีน้องวีอะไรมาคุณเด็กที่มันมีเดียวทำไมโอ้ยมันพี่อ่ะสิ่งของความวีอ่ะจีนี่กันมาวีอ่ะคนนี้เนี่ยนั่นเว้นอะไรอ่ะบีกี้อ่ะเรียวเรียวนั่นเว้นอะไรนี่บีกี้มีวีอ่ะทำไมคนนี้มันโน้ตว่าเราคู่อะไรมันโน้ตว่าตอนนี้ทุกคนมันก็เส้นจะช่วยเนี่ยอะไรฮะทำมาทำมูลบริสิ่งเนี่ยเส้นจะช่วยเนี่ยคู่อะไรไม่รู้อีกมันโน้ตว่าเรายังเรื่องมือเส้นต้องเราเส้นจะทำอะไรมาทำมันโน้ตว่าเราเปลี่ยนจ้าตามไปไหมผู้ดีเนี่ยทำไมเนี่ยอายุยุกจ้าเราเนี่ยยุกพี่เสกข้างหน้ามาตาเส้นตรงข้างหน้าเราจ้าชิดเด็ดเด็ดเจ้าบอกอะไรพี่เด็กเด็กบางวันพี่เด็กพี่ก็ไม่พี่เด็กผู้หญิงเนี่ยน้องมาเองก็เส้นอะไรเส้นอะไรเนาะแล้วคุยเนี่ยโอ้ตุ๊กชิ้นยังก้องเนี่ยแล้วคุยจะเจ้ามาคุยเนี่ยโอ้เอาโอ้ตุ๊กไอ้นี่ตุ๊กอะไรก้องมาเจ้าตุ๊กอะไรก้องมาเนาะมาดิตุ๊กเจ้ามาอยู่กับข้าแล้วเราเนี่ยมาสอบเจ้าของอย่างนี้เราคุยเรื่องว่าเก็บเงินแล้วคุยเนี่ยพี่ได้คุยกันบางวันพี่จะคุยกันเนาะโอ้เจ้ามาอยู่กับเราพี่ไม่เห็นเราที่นี่อุตส่าห์ชิงพันธุ์ละวันเลยพี่ก็มาเลยนะทั้งเราอย่าอุตส่าห์ลงไปเลยชิ้นเดียวพี่นั่นเนี่ยพี่นั่นเนี่ยบริสิ่งเนี่ยดีอ่ะเนาะอะไรนะตรงโลกทำมาทำมาโลกไม่ยอมเราบริยันนี้นะจ๊ะชิ้นกับด้วยเด็ดว่ะไม่ได้ไม่เนาะกูโดนด้วยบาปแต่ตอนเราชิ้นเดียวเนาะไอ้กันเลยดีทำไมไอ้คนทั้งกันละพอละตายยังไงมาว่าผู้ดีเนี่ยแต่ถ้าเจ้าเนี่ยผู้หญิงเนี่ยเสกกูอ่ะมาเสกดีเจ้าต้องมาชิ้นทำไมเราไม่ได้บอกไอ้มีผู้จองทำมาจองนี่สร้างเนี่ยกมาอี้อะไรผู้จองเนี่ยคนเยอะผู้ว่ามาตอนนี้ทุกคนทำมาไม่หมดแล้วสิ่งกับผู้มาจองกมาอี้ที่มาแล้วกมาอี้ที่เนี่ยผู้เรียกใครโอ้โหผมว่าขาดเลยสิ่งอะไรมาไม่ได้หรอกสิ่งที่จะทำเนี่ยบ่ละขนาดเราใกล้อายุเราละได้ยุคไม่ได้ครับถ้าเป็นเราไม่ชินเองถ้าพอเราทนได้ย้อนเวลาดีแทนบ่คนที่ว่ามาได้ดีแทนบ่เลยเอาไปเนาะ
不来的，所以就不来的就开嘛。啊，就讲你有啥物看咩？你咧只有招咧一条，拿咧一条无？是讲你你讲伊就嘛不对嘛？我有啥钱就嘛招咩条？咱阿有也无啥路个，好歹有也无啥，咱阿有也无啥路个个。即你讲话咧，何必来讲咩？以前咧咱老板钱啊，所以你注意啊，注意个嘛伊啊嘛，不老，他当咧咩注意个？这个真嘞，哦，这个嘛伊，啥生产咯？讲嘛，土地面阿不是，不努力不努力。对呀，对呀。你要了解，喏，你这个嘛伊，讲嘛，土地面阿不坏，不努力不努力。为啥无锡的干啥哇？为啥这些啊？谁看啦？都爱搞坏了。为啥这些啊？谁看啦？
အပါလိညာနည်းနည်းတွေ့ဘလို့နေမလို့မသိဘူးဆက်ကြပါလေဘူးပြောက်ပြီးသားတွေခန္ဓာပေါ်လာတယ်နောက်ဘုရားဆင်းသားကြီးပေါ့ဒါဒီကောင်းပြီသူကြောင်းနိုင်ဘုန်းကြီးဥပါဒါရဲ့တဏှာကြီးအပြေကဒကမာကြီးရှိကိုပြီးပြီးတော့ဖြစ်တာမဟုတ်ပါဘူးအပြေဟောသွားလားဟောပါဘူးဒါတော့တို့ရဲ့တဏှာကြီးတရားယောက်ျားမိန်းမတွေပါပြီးနေအောင်ဟုတ်ပါဟုတ်ပါဘူးပြေကြပါဘူးတော့အကြောင်းတိုက်တယ်လို့ပြောလာတယ်ဘူဒီရဲ့အာရုံပေါ်မှာသူကြောင်းနိုင်ဘုန်းကြီးဥပါဒါရဲ့တဏှာကြီးပြီးကြတာဟုတ်လားဟုတ်ပါဘူးဟုတ်ပြီနော်ဒီဒကမာကြီးရဲ့အာရုံကမကောင်းတဲ့ခါကျတော့ဒုက္ခကိုပြေဝင်တာဖြစ်တော့ဘဝိတ္တဥရှိရဲ့တဏှာကအာယုံလေးကိုအကောင်းလေးမဖြစ်ချင်ဘူးလားဖြစ်ချင်တာဖြစ်ချင်ပါဗျာဖြစ်ချင်တော့အဲ့အာယုံကိုသင်္ခါရဆိုတဲ့အလိုတဏှာကမပြေဘူးလားပြေတာဖြစ်ပါဗျာအခုပြောင်းပြီးတော့အသာကြီးတဲ့ခန္ဓာမထွက်လာဘူးလားထွက်လာတာဖြစ်ပါဗျာသင်္ခါရမလို့ပါလားမလို့ပါလားသင်္ယုံသက်ကြီးငွေရနေတာမရဘူးတော့လည်းကိုကြီးကိုအမိုင်းမလို့ရပါခန္ဓာတို့ကငွေတော့လားငွေတာဖြစ်ပါဗျာအာယုံလားအတယုံဖြစ်တာလားအဝိဇ္ဇာတဏှာပေါင်းပြီးငွေတာလားငွေတာပါဗျာအသာကြီးပြီးဘူးပြောင်းသွားတဲ့ခန္ဓာထွက်လာအဲ့ဒါအာဘောခန္ဓာလို့ပေါ်တယ်ဒီအမေအာယုဒါရတဲ့ဘူးပြီးတဲ့အာယုကသဘာဝခန္ဓာ။ဒီလိုသားနဲ့ပြုတ်ပြလိုက်ဘူးပြောင်းသားပြီးသွားတဲ့ခန္ဓာကအာဘဝခန္ဓာ။အဲ့တော့ခန္ဓာဖြစ်တဲ့ချုပ်ရဲ့အဲ့အာဘဝခန္ဓာဖြစ်တဲ့ငြိမ်းရသဘာဝခန္ဓာငြိမ်းဘူး။ဖြစ်တဲ့မျိုးအာယုဒါရတိုက်ပေါ်တဲ့ဖြစ်ပြည့်ဒီလိုသားတော့ပေါ်တဲ့ဖြစ်ပြည့်ဘယ်ဖြစ်ပြည့်ငြိမ်းရ။ဒီလိုသားတော့ပေါ်တဲ့ဖြစ်ပြည့်ချုပ်ရဲ့အဲ့ဒါလက်ကလူလူကြီးတွေအကြည့်ရတာဥပါဒဏ်ကြောင့်ဖြစ်တော့ဘူးပြောင်းသွားတဲ့ခန္ဓာမျိုးကိုဥပါဒဏ်နဲ့ခန္ဓာသက်သာရလို့ခေါ်တယ်။အဲဒီမှာချစ်ချင်ပေါင်းပုံရပေါ့။အဲ့တော့ကြောင်းနေမှုဥပါဒဏ်ခန္ဓာအဲ့ဒါကို night man လေး။ဒီလိုအားကြတာတော့သတိလည်းတော့ပါတယ်။တော်တော်ကြာပါတယ်။သူကကိုရဲ့ပြောင်းပေါ့လေ။ဒေါင်းဟာကိုယ်ဥပါဒဏ်ပါတယ်။ဆယ်နိုင်တဲ့သူကတော့ဟောတော့ဆိုရတော့ပြလိုက်တဲ့ချိန်မှာသူစိတ်ကြပါတော့။အာဒီလိုပဲသိကကျန်တော့တာလေတရားတော်ဒိဋ္ဌိသွားတဲ့နေသွားတယ်။ဒါပေမဲ့ဒကမာကြီးမြင်တယ်။မြင်လိုက်တယ်ဘူဒီကိုမြင်တော့ဘူးပြောက်သွားတယ်။အမြင်မှာပြောက်လာတာစိတ်ရဲ့ကျွန်းထဲမှာစိတ်ရဲ့ကျွန်းထဲမှာအင်းမနာအောင်အောင်စရာပေါင်းတဲ့စိတ်ရောဟုတ်ပါဘူး။ဒါဝိတ္တဥစည်းတဲ့စိတ်အမြင်မှာစိတ်ရုပ်တက်ခွဲပဲနဲ့ဘလတ်စစ်စာကြီးဘယ်လိုပဲနဲ့အသားဓာတ်ကြီးဘူးပြောက်တဲ့ခန္ဓာထွက်လာတယ်။အဲ့ဒါအာတော့ခန္ဓာကိုယ်ရဲ့ဥပါဒါကြောင့်ဖြစ်တာမဟုတ်ဘူး။ဥပါဒါရဲ့ခန္ဓာဆိုတဲ့စိတ်ထဲမှာအိဋ္ဌအမြဲမရှိဘူး။ဘဝကြုံရည်နှလုံးသွင်းမှတော့ပြည့်ပြည့်ဖြစ်ပဲသားရဲ့ခန္ဓာမျိုးဖြစ်ပေါ်လာရင်ဖြစ်အောင်လုပ်တဲ့ပြေသတော်ကိုလောင်စီတဲ့နှိမ့်ဆက်တဲ့တရားအဲ့ခန္ဓာကိုတဏှာကကြိုက်တာအဲ့ခန္ဓာကိုဒေါသကမုန်းတာမုန်းတော့လည်းကိုယ်ကြည့်ပါဒီကောပွားဒီကောကသာသာလေးကိုအရှိပေါ့ငါဘလို့ပြောတာဘလို့လုပ်တာတိရောက်တဲ့လေဒေါသတွေပြောပြတ်တော့ပြင်မာလားစိတ်ထဲမှာပြင်မာပါအများကြီးဆိုဒေါသသွားလာလားသောတာဖြစ်ရာလို့နှလုံးသွင်းပါတဲ့ခန္ဓာဟုတ်ပြီနော်အဲ့ခန္ဓာကိုသူသားပါလားဥပါဒတဲ့ခန္ဓာဥပါဒတဲ့ခန္ဓာအမြဲတဆုံးပြောင်းလားစိတ်ကဖန်ပြီးသားတဲ့ခန္ဓာစိတ်ကဖန်ပြီးသားတဲ့ခန္ဓာအမြဲပုံပေါ်နေတော့ဘယ်လိုလားလို့လားဥပါဒတဲ့စိတ်ထဲမှာအမြဲရှိလားဥပါဒံဖြစ်ခိုက်ဥပါဒံဖြစ်ခိုက်ပါအမြဲမရှိလို့ဒိဋ္ဌာဖြစ်အောင်ပြုတဲ့တ attva ကိုနှိမ့်ဆက်တာလို့ဒုက္ခအနတ္တပုဂ္ဂိုလ်တ attva တွေနဲ့မရှိလို့အနတ္တဆိုနေရတယ်ဘုရားအပြင်မှာပြောရလားသိရဲ့ဒီပိုင်းထဲမှာသိရဲ့ဒီပိုင်းထဲမှာဘုရားသခင်ကဆိုတော့အပြင်မှာလည်းလားမနောတော်လားမလဲလားမနောတော်ပါဘူး။အမြဲရှိတဲ့နေရာလားအမြဲမရှိတဲ့နေရာလားမရှိတော့ပါဘူး။အမြဲတော့ဖြစ်နေရလားနှလုံးသွင်းမှမှဖြစ်တာနှလုံးသွင်းမှမှဖြစ်တာ။ဖြစ်တဲ့အခါကိုကြောင်းနိုင်ဘုန်းကြီးကိုမနှိမ့်သက်ဘူးလားနှိမ့်သက်တာမနှိမ့်ပါဘူး။မသိဘူးသူ့ကိုနှိမ့်သက်တာသူနှလုံးသွင်းမှလို့ဖြစ်တဲ့ခန္ဓာမှမသိတော့ဒကမာကြီးကိုပြန်ထုတ်ပဲ။နော်အဲ့ဒါရွာရောက်မေးတာဘောဒကမာကြီးကကိုယ်ယူပြီးပြန်သွားဒီကုန်းရောလည်းပြန်သွားဘာဖြစ်လာတော့အခုကဘာအကြောင်းမထားတော့ဘူးလို့ပြောတယ်။ဟာခင်ဗျားဘာဖြစ်လို့ပြီလို့တော့ဘုဆိုကြီးကပြောတာပေါ့။ဘာဖြစ်မှာလို့ဘယ်လိုဘုဆိုကြီးကရဲ့တော့ကျမပါလိမ့်ဒီနေ့လို့ပြောရတယ်။မနေ့ကဒီဘုန်းကြီးအကောင်းပါတော့ဒီနေ့မှဘာကြောင်းသွားလို့မသိဘူး။ဟိုဓမ္မရတဲ့ဘုလို့ပေါ့အကြောင်းမှနေရအစင်ရည်လေး။ဒီဒီမှာတော့သူများကလည်းဒါကြီးအကြောင်းမှမကြည့်ရဘူးလေ။ကြံတာလေးဖြားတယ်ဆိုတဲ့အစင်ရည်တာပေါ့။ဟုတ်တယ်မလား။ဟာကျွန်တော်ဝန်ကလေးနဲ့ကိုရောလည်းပြလို့ကြဘုသူ့ဘာချောဘာမလို့မလဲယူပါမင်းရောမလဲယူအမလဲယူလို့ဖြစ်မှာပြန်ရင်ကျဘာဖြစ်တော့ကိုသွားချောပါဗျာဟုတ်ရှိဘူးကထွက်သွားရောလည်းသွားရှင်ပြာဒီကမကြီးဘာလို့နေတော့ဟေးဒါမမင်းနဲ့သွားပြန်ဒါမလာရုံနဲ့လို့တာသွားပြန်တော့ဘောမမဟာနဲ့အကျေဘောကလည်းဒါမှလည်းသူ့အမှန်ကိုတောက်တာဟုတ်တော့တောက်တဲ့ကောင်ကတော့အိုးကိုပြောခဲ့ငါတို့ပြောရုံပြီးဘုန်းကြီးကမောင်းလိုက်ဘုန်းကြီးကမဟုတ်တာလည်းမလုပ်ပါဘူးက
这些材料什么标准瓜，这些没见的，就那点吧。我就一个家里的，我都是会补。哎，家里的人，我老表在哪？啊，小妹妹，好的。你看那个没完的不瓜，没完的不瓜的，我弄这点的，你也得别别帮忙了。哦，我朋友这点没有钱了，有一个，有的话的话，哦，我这个人嘛，我就没有表在哪？我家里不有地，不咯？你看不有嘛就，我也不是你的坏瓜的，你表在哪？你有这样的给我发这种路，他妈一发路，我光他妈一光讲完发这发屁股，但是会不会人家不给他撇路了？别那瓜，我先不会给你说了，有嘛不干嘛不怕？但是把路不咯，讲完了证明人家把路给多了喽。你瓜，你不用完了笑话你瓜，好吧？俺都一年一年不表瓜了，你讲呀？啊，面料呢？今儿我不表吧？啊，你妈吃了，为啥那个辣椒不表了？不表你妈！哎，那个一的辣椒吃的，看那啊，椒面朋友都搞明白了。哎，老板，你妈也还有包了嘞？你这个妈一碰面不行，不碰面你都顶住了。哦，那怎么也得到位？你这老板不叫不表，你要咋子来看那包了？我在哪里？天天天天吃的呀？我在哪个？哎，咋子你不表来看那味道啊？哦，你看那比如跟那比你干嘛了没？你看那比哦，马路路了。哦，不听话，阿姨话不包，不包我那比你。为啥不那个那个？阿姨话高一，看那这里高一没听着，谁家丢点看你给他包吧啊？那他不理啊嘞，你要把你那有哪里丢？喏，不丢包来看呐，那阿话看呐，那我来看呐，那这家呀，咱能有没？你看那路跟那哪没你啊？哦，这玩意阿姨包了。哦，就这样，就没帮我嘞。老一辈不比你大那了不？那爸爸跟你都是六八的，你阿姨你把一姑娘调过来不？俺们农村讲叫七八五，白的真卡拉，不跟他们玩嘞，为啥的？那有什么关系嘛？多八五，在那皮鞋叫七六。阿六拿回来，你阿六把一年就把的，有一个朋友阿六拿回来了，他爹妈讲弄没把的。你的要弟弟哦，谁也别管他，我不管他，就管他，就管他看哪里，吃钱啊，工钱啊，吃物。你看他偏好老公呀，他他妈老大偏没，他谁拿，他们家没人没，他他们家拿，会没，他谁苦，谁苦，煎熬，那都没。然后吃的比较浓一点，吃的比较卤，吃的特别的辛苦，因为不吃特别辛苦，那白白吃，不炒的干，不贵呀，叫我来叫，知道吧？那个牛肉的，不管人吃多，不管人看。别嘛，就是人家的地，老家高级户，明明就明明，有地不变，有山不变变，老家高级户，你上海人都是老美，谁家娃子都参加不了，天天出来不读高中也不爬爬坡，俺们老家的娃子，家娃子都参加不了，人家家没有，俺们来说啊，其他没碰见，没发生的，没事哟，好的，别阿妈跟，别阿弟哟。比如马路一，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 那有阿爹，阿家阿爹，什么大文啊？什么大文啊？不跟，听哪的？听哪的？不管人叫不叫，不管人没看啊，不怕这啥皮嘛？皮呀中呀，皮呀泥呀，不怕你有的，皮呀这啥？没看过。人家比武，比你了解多，那个是啥？没年纪，是谁哟？好看到底，我都是这么对，你怕的哩？你也不，你就什么呀？你就高贵，你就发大红，我们没地的，你咋不啊？这是天下，你给他给，谁要他给？谁都吃了呢？阿龙哥，就那天嘛，那他妈。
ကျေးဇူးတင်ပါတယ်။